သာသနာတော်နှစ်2543ခုနှစ်ကောဇာတက္ကရာ1362ခုနှစ်ဘုသူရှေမန္တသောဥလူဆောင်းတွင်ကာလကနေ့တဘူရဲနာတိကျော်၁၂ရက်နေ့တက္ကရာ2000ကြီးမတ်လ၂ရက်နေ့ညတွင်မန္တလေးတိုင်းမန္တလေးမြို့86လမ်း26လမ်း28လမ်းကြားထူတောင်းပြေဓမ္မယုံတော်မြတ်ကြီးအတွင်း၌ဆင်ရင်ကျင်းပပြုလုပ်အပ်တော်ထူတောင်းပြေဘုရားရှိဘုရားကြီးကိုစောင့်ရှောက်ကြကုန်တော်ဘုရားရှိဝေယဝဇ္ဇတို့ကိုဆောင်ရွက်ကြကုန်တော်ကောပကအဖွဲ့နှင့်ဓမ္မမိတ်ဆွေအပေါင်းတို့ဆင်ရင်ကျင်းပပြုလုပ်အပ်တော်အမတဒါနအမြတ်လက်ခံအလူဓမ္မဌာနတရားအလူဓမ္မသဘင်ပွဲကြီး၌ဟောကြားအပ်တော်သင်္ကုတ္တရနိခေတိကနိပတ်၌လာတော်သင်္ခတလက္ခဏာသုတ်တံတရားတော်တဲ့ဘုရားတို့ပါဠိလိုပြောရင်တော့သင်္ခတလက္ခဏာကိုဦးဇင်းတို့ဟောပြပါမယ်ဒါပေမဲ့လို့ဒီဓမ္မယုံဒီရွှေကြောင်းတော်ကြီးဒီသုတောင်းမြေဆရာရွှေကြောင်းတော်ကြီးအတွင်မှာလာဟောရတဲ့အခါတချို့ကလျှောက်ထားကြတယ်ဝိပဿနာတရားဟောပြပါဝိပဿနာတရားဟောပြပါဆိုတော့အဲ့ဒါလိုလျှောက်တဲ့ဒီလိုဓမ္မသဘင်ပွဲမျိုးဟာတော်ရုံလူတွေတရားနာတာမဟုတ်တော့ဘူးတကယ်ကိုအားထုတ်ထားကြတဲ့ပုဂ္ဂိုလ်တွေတကယ်သိလို့လို့နဲ့တူပါတယ်ဒါကြောင့်မို့လို့ဆိုတော့သင်္ခတလက္ခဏာဆိုတဲ့သုတ်တံကိုဟောပြပါမယ်မင်္ဂလာလက္ခဏာဆိုတဲ့သုတ်တံကိုနားလည်အောင်အားထုတ်လို့လည်းရအောင်အားထုတ်ပုံအားထုတ်ပြီးလည်းအသေးစိတ်သိအောင်လို့နှလုံးသွင်းဟောရတယ်။ဣရိယာပုံနဲ့အားထုတ်ပုံကစပြီးဥစဉ်တော့မဟာသတိပဋ္ဌာန်ပုဂ္ဂိုလ်လည်းပြန်ညွှန်ပြီးတော့ဟောပြပါမယ်။ဒါကြောင့်မို့မြမလူတိုက်နာမည်တိုက်ရင်တော့အမှုအရာနဲ့လက္ခဏာလို့နာမည်တိုက်လိုက်ပါ။ဘာတရားလဲ။အမှုအရာနဲ့လက္ခဏာကိုသဘောပေါက်မှနားလည်မှာတရားအထုတ်ရတာချင်းချင်းသာသာနဲ့တစ်ဆင့်တစ်ဆင့်မြင့်တက်နိုင်ပါတယ်။ဒါလည်းမို့သင်္ခတလက္ခဏာတုတ်တန်ကြီးကိုမူတည်ပြီးတော့ဣရိယာပုတ်ဒီမှာဥစဉ်လို့ထည့်ပြီးတော့ဟောကြားလာကြရအောင်။ဒီတရားတော်ကြီးကအသိဉာဏ်သုံးလောကထွက်ထားဘုရားရှင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ကြီးပါ။ဒီတရားတော်ကိုဥစဉ်လို့ယေရှုတော်ရှင်တောင်စွန်ဓမ္မဒုတာဆရာတော်ဘုရားကြီးထံမောက်ကမိခံသိညူပြီးတော့မှတစ်ဆင့်ပြန်ဟောမှဖြစ်ပြီးတော့ကြောင်းဘုရားဟောမဲ့ပုဂ္ဂိုလ်ကရောတရားနာကြမဲ့ပရိသတ်တွေကပါဘုရားရှင်ကိုယ်တော်မြတ်ကြီးအားဂုဏ်တော်ပုံတော်တွေအာယုံပြုပြီးတော့လက်အုပ်ချီးမိုးရှိခိုးကြပါအောင်လို့နယနာသူပကာကာယင်္ဂံမထုရာဝရတရောပေတံအာမိတာကုဏသနာဒါရံဇတပလံမထုလံဝန္တိနယနာသူပကာကာယင်္ဂံမထုရာဝရတရောပေတံအာမိတာကုဏသနာဒါရံဓမ္မပလံမတုလံဝန္တိနယနသုပကကာယငံလန်လူရှိရှိပူဇသူမျက်စိဝင်ပိဋိဟုံရှင်လွမ်းအောင်သင်္ခန်းသက်ပေကိုအင်္ဂါကြီးငယ်တို့ဖြင့်ချိုးကျွယ်ဝန်ယုံပြည့်စုံလည်းပြည့်စုံတော်မူပါပေထတော်ဝါနယနသုပကကာယငံလန်လူရှိရှိပူဇသူမျက်စိဝင်ပိဋိဟုံရှင်လွမ်းအောင်သင်္ခန်းသက်ပေကိုအင်္ဂါကြီးငယ်တို့ဖြင့်ချိုးကျွယ်ဝန်ယုံပြည့်စုံလည်းပြည့်စုံတော်မူသောကြောင့်၎င်းမဓုရဝရသရောပိတံတာယာချုံငိနှစ်သိမ့်လာပြောမြတ်သောအတန်တော်လည်းရှိတော်မူပါပေထသောဝါမဓုရဝရသရောပိတံတာယာချုံငိနှစ်သိမ့်လာပြောမြတ်သောအတန်တော်လည်းရှိတော်မူသောကြောင့်၎င်းအာမိတာကုဏသနာဒါရံဘိဓိဗံမျိုးတကောတော်လီလီတန်တုတ်ချီတန်လီခာအဘိသာသုပ္ပရာအစာပြာနာသင်္ချာကံခကနန္တတုမမအမရေနိုင်မချနိုင်မနိုင်အကျေစုတော်အရရတုခိန်ဝါပြောအောင်စုပေါင်းဒီနေရာလည်းဖြစ်တော်မူပါပေထသောဝါအာမိတကုဏကနာဒါရံဣတိဗံမျိုးတကောတော်လီလီတန်တုတ်ချီတန်လီခာအဘိသာသုပ္ပရာအစာပြာနာသင်္ချာကံခကနန္တတုမမအမရင်နိုင်မချနိုင်မနိုင်အကျေစုတော်ရရတုခေဝါပြောအောင်စုပေါင်းဒီနေရာလည်းဖြစ်တော်မူသောကြောင့်၎င်း
ထူးကြလောက်လုံးပြည့်စုံလေပြည့်စုံတော်မူပါ၏ထာတော်ဝါဒတဗလံအာရောရှေရဏ္ဏောရှေပါသံဘဂာနိထူးကြလောက်လုံးပြည့်စုံလေပြည့်စုံတော်မူသောကြောင့်၎င်းအတုလံတရိရာဂုံဓမ္မဂုံတို့နိုင်ပေါ်ယူပြီသူမရှိတာအတုရိယခြေသူဂုံအထူးတို့ဖြင့်ခြေကျူလောက်လုံးပြည့်စုံမိညာထူဖျားရှင်ကိုရောမြတ်ကြီးကို အဟံသူတော်သူမြတ်လူနဲ့နဲ့တို့ခြေနဲ့ရံမြောတရားဟောတရားနာကြမယ်ဘုရားတိတော်တို့သည်ဝန်ဒီဝန္ဒမာမင်္ဂလာသရဏလက်ဦးဇနိုင်ဤသွားတော်ရောပူဇော်မြတ်တို့လက်အုပ်မိုး၍ရှေခိုးဥညွတ်ကြပါကုန်ဤအရှင်ဖျား ဗုဒ္ဓပနာမေနာဤသို့ဘုရားရှင်အားရှိခိုးအကြောင်းဖြစ်သောပနာမအစီတနာကြောင့်မေမအောင်သေးခင်အောင်ရည်တည်၍အောင်မြင်ရမြောတရားဟောမဲ့ဘုရားတိတော်အားနောအမတံမအောင်သေးခင်အောင်ရည်တည်၍အောင်မြင်ရမြောတရားဟောတရားနာကြမဲ့ဘုရားတိတော်တို့အားဆရာမင်္ဂလံသွင်းပါနတံယမအပေါင်းအောင်ရောင်းအောင်ရအောင်မင်္ဂလာတိအတုဘဝတု ဒီလက္ခဏာမလွဲလပ်သောသက်သက်မသွေးအမှန်ပင်ဖြစ်ပါစေတည်း။ပဇိနောအမှုအရာနဲ့လက္ခဏာလို့မြန်မာလိုအမည်ရတဲ့မူရင်းအခြေခံတုတ်တန်ကတော့သင်္ခတလက္ခဏာတုတ်တန်။ဒီနိမန်ဤဘိက္ခဝေသင်္ခတတသင်္ခတလက္ခဏာနိ ဘိက္ခဝေတရားနာနေတော်မူကြတဲ့ရဟန်းတော်များတို့ဘိက္ခဝေတရားနာနေကြတဲ့ပရိသတ်အများတို့ဒီနေ့သုံးပါးသောဤမှန်ဤသဘောတရားတို့သည်သင်္ခတတသင်္ခတတရားဤသင်္ခတလက္ခဏာနှင့်သင်္ခတလက္ခဏာတို့ဤကြလေကုန်၏သင်္ခတတရားတွေဆိုတာရှိတယ်။ဒါတရားတွေရှိသင်္ခတတရားတွေဒီမှာကတဏှာကြီးနဲ့ဒီတရားကိုခေါ်လို့ရှိတော့ဒီနေ့မှတကယ်လိုလိုလားလားနဲ့တရားကိုမြတ်လို့တရားကိုချစ်ခြင်း တရားကိုသိတဲ့အပြီးတော့တကယ်ကြိုးစားအားထုတ်ကြမယ်ပုဂ္ဂိုလ်တွေဆိုတော့သိတဲ့နာရီအများကြီးဖြစ်ပေါ်သွားပြီ။မြန်မြန်နဲ့အားလုံးဖြစ်ပေါ်သွားမှာ။သင်္ခတရဲ့သင်္ခတလက္ခဏာ၃မျိုးတို့ရှိကြလေကုန်၏။ဒါနဲ့သင်္ခတရဲ့သင်္ခတလက္ခဏာရဲ့လို့ဒီသာပိုက်မှာပထမသဘောပေါက်မှာ။ သင်္ခတရဲ့သင်္ခတလက္ခဏာ၃မျိုးတို့ရှိကြလေကုန်၏။ဒါနဲ့သင်္ခတရဲ့သင်္ခတလက္ခဏာရဲ့လို့ဒီသာပိုက်မှာပထမသဘောပေါက်မှာ။သင်္ခတလို့ပြောလိုက်တာနဲ့တကြိမ်နဲ့ကြားဘူးနေတာကသင်္ခတဖြစ်ပါကြားဘူးလဲဆိုရင်အသင်္ခတ။အသင်္ခတကနိဗ္ဗာန်ပေါ့။နိဗ္ဗာန်မှာတပါးတခြားသဘောတွေကသင်္ခတပေါ့။ပြည့်ညတ်ဖြစ်တာ။သင်္ခတမှာသင်္ခတရဲ့လက္ခဏာတွေရှိကြလေကုန်၏၃မျိုး။နောက်တစ်မျိုးန
ဘာဝိဓမ္မအနတ္တယတပညာယပတ္တိကာထာသုံးခုတဝက်စီပဲချိုးသွားတယ်။ဒါအလုံးကြည့်ပါ။အဲ့ဒီမှာကျတော့သင်္ခါရလို့ပြောတယ်။သင်္ခါရအနေနဲ့ပြောရင်နဲ့သင်္ခါရက2မျိုးရှိတယ်။သင်္ခါရကသင်္ခါရကို2မျိုးလို့ပြောရင်သင်္ခတလည်းပဲ2မျိုးလို့မြင်ထားလိုက်။ဒါတရားရင်းနဲ့မပြောတော့ဘူးထားခဲ့ချို့။သင်္ခါရ2မျိုးကပြုတ်ပြင်းနေတဲ့ကံသင်္ခါရဆိုတာရှိပြီ။ဘုရားတို့ကျေးဇူးတော်ရှင်ဘုက္ခုဆရာတော်ဘုရားကြီးကသဝိုင်းဒေသနာတော်မှာအဝိဇ္ဇာပစ္စယသင်္ခါရလို့ဟောတော်မူခဲ့သည်၊ပြောတော်မူခဲ့သည်။အဝိဇ္ဇာပစ္စယ။အဲ့ဒီသင်္ခါရကဘာသင်္ခါရလဲဆိုတော့ကံသင်္ခါရ။ဘာသင်္ခါရလဲ။တနည်းပြောပါဆိုရင်အကျိုးသင်္ခါရလားအကြောင်းသင်္ခါရလား။အကြောင်းသင်္ခါရနော်သင်္ခါရဆိုတာက2မျိုးရှိကြ၄ခုဤအကြောင်းသင်္ခါရလည်းရှိကြ၄ခုဤအကျိုးသင်္ခါရလည်းရှိကြ၄ခုဤဒါဥရှင်တော့ကသင်္ခါရနဲ့သင်္ခါရဆိုတဲ့တရားတစ်ခုဟောခဲ့ဘူးတယ်ဒီမှာကတော့ဒီ၁နာရီတည်းနဲ့၅နာရီကတော့ဟောပြတယ်တို့ရဲ့ဓာတ်တွေကတကယ်တရားလူလာတဲ့ဓာတ်တွေကဒီမှာရောက်တာကိုသင်္ခါရဘယ်လိုမျိုးရှိအဝိဇ္ဇာပစ္စယသင်္ခါရမှာပါတဲ့သင်္ခါရကကံသင်္ခါရဘောပါဘူး
သင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယတနာသလာယတနာပစ္စယဖတ်တော်ဖတ်တာပစ္စယဝေဒနာဝိညာဏယုတ်သလာယတနာဖတ်တာဝေဒနာဘယ်နှမျိုးအဲ့ဒီ၅မျိုးကြတော့သဗ္ဗေသင်္ခါရထဲမှာဖြစ်တဲ့သင်္ခါရအကျိုးသင်္ခါရဟုတ်လားဘာသင်္ခါရအဝိဇ္ဇာသင်္ခါရမှာပါတဲ့သင်္ခါရကအကြောင်းသင်္ခါရဝိညာဏယုတ်တလနာဖတ်တဝေဒနာလို့ခေါ်တဲ့အကျိုးတရားတွေကအကျိုးသင်္ခါရသူတို့လည်းပဲသင်္ခါရပါပဲအဝိဇ္ဇာပစ္စယသင်္ခါရကလည်းသင်္ခါရပဲဝိညာဏယုတ်တလနာဖတ်တဝေဒနာကလည်းသင်္ခါရပါပဲတဲ့အကျိုးသင်္ခါရနဲ့အကြောင်းသင်္ခါရအကြောင်းသင်္ခါရနဲ့အကျိုးသင်္ခါရနားလည်အောင်ပြောရင်မင်းကဥစဉ်တော့ဟုတ်ခဲ့ပါလေပฏิမံခြင်းကံယုတ်တင်၍ပฏิမံခြင်းကံရိတ်ခြင်း၍ဟုတ်လားမှန်ပါဗျာပฏิမံခြင်းကံယုတ်တင်တဲ့သင်္ခါရကကံသင်္ခါရအကြောင်းပฏิမံခြင်းကံရိတ်ဒီခြင်းပฏิမံခြင်းကံရိတ်ဒီခြင်းစိတ်နဲ့ပฏิနဲ့တွဲပြီးတော့အာယုန်လေးအာယုန်လေးအာယုန်လေးပေါ်ပေါ်လာတယ်ဖြစ်ဘူးလားအဲ့ဒါကပဲလေအကျိုးသင်္ခါရတရားကပင်နေရပါဟောဟောတာပါပဲတရားတင်ကိုယ်တော်မြတ်ကြီးကဒီကောသမောလို့ပြောထားတာဒါနဲ့အကြောင်းသင်္ခါရနဲ့အကျိုးသင်္ခါရမှာကံယုတ်တိကောင်းအောင်တင်တင်နေတာကဗာလဲအကြောင်းသင်္ခါရပေါ်လာတယ်မြတ်အရေးတိအရေးတိဘုရားစိတ်မှာအရေးတိမပေါ်ဘူးလားလုတ်ခဲတဲ့ပလီတိ၆ချက်တည်းရောကောင်းတယ်လို့လို့ထင်ပြီးတော့လုတ်ခဲတဲ့မကောင်းတာလေးရောပလီတိ၆ချက်ကလည်းမကောင်းတာပါပဲကောင်းတဲ့ထင်ပြီးလုတ်ခဲတဲ့ဟာတွေကလည်းမကောင်းတာပါမကောင်းတဲ့အရေးတိလည်းပြန်ပေါ်ကြလေကုန်ဤကောင်းတဲ့အရေးတိလည်းပြန်ပေါ်ကြလေကုန်ဤအဲ့ဒါကံအရေးတနည်းပြောမှဆိုအာယုဝိညာဏယုတ်တလနာဖတ်တဝေဒနာဆိုတာဒီအာယုံဘက်မှာရှိတာလားစိတ်ဘက်မှာရှိတာလားအာယုံဘက်မှာရှိတာနော်အစိတ်တွေပေါ်နေစိတ်ဘက်ကနေပုထုဇဉ်တော်ကတဏှာဥပါဒံကံဆိုတာပါလေစိတ်စိတ်ဘက်ကနည်းနည်းလေးတော့ဒီမှာဉာဏ်ကြီးမှာပါဒီမှာတရားနာတယ်လို့ကျင်ဝိညာဏယုတ်တလနာဖတ်တဝေဒနာကလည်းသင်္ခါရဟုတ်ပြီနော်ပေါ်သမားအစိတ်တွေကလည်းသင်္ခါရမင်းမရအရှင်းတွေကလည်းသင်္ခါရအနတ်အရတာအတွေ့အထိအိုးတလောကလုံးအဲ့ဒီတလောကလုံးသင်္ခါရကအကြောင်းသင်္ခါရလားအကျိုးသင်္ခါရလားဘာသင်္ခါရအမလေးဦးဇင်းတို့ကျေးဇူးတော်ရှင်မဟုတ်ရှာတော်ဖျာကြီးဆက်ဝိုင်းကိုဒုံးနဲ့ထောက်ပြီးခေါ်လိုက်ခြင်းဟုတ်လားဒါမဲ့တလောကသိပါတဲ့သူတို့ဆက်ဝိုင်းကကြည်နေပြီးသားပါအကျိုးသင်္ခါရဆိုတာကဝိညာဏယုတ်တလနာဖတ်တဝေဒနာအကျောင်းသင်္ခါရဆိုတာကံဟုတ်လားအကျောင်းသင်္ခါရကံမှာဉာဏ်ပါအောင်လေလုံးလို့ရသည်ဝိဇ္ဇာပစ္စယသင်္ခါရတုံးလိုက်တော့ဉာဏ်မပါကြတဲ့ကံကိုဝိညာဏယုတ်တလနာဖတ်တဝေဒနာပြီးတော့ပါလေတဏှာဥပါဒံအဲ့ဒီတဏှာရှင်တဲ့စိတ်ကလေးအစမှာဉာဏ်လေးပြန်လိုက်ကြအစမှာဟုတ်လားကံမပါရှင်အမလေးဉာဏ်သာပါတနာပဲကြောက်ကြောက်မှမလို့ဘယ်နာအကြောက်ဆုံးကောင်တူလဲဉာဏ်ဆယ်နှစ်ကောင်တော့မမှုဘူးနော်အမလေးတတိညာပေါ့ပေါ့မတွက်နဲ့တတိကိုသွားမလုံးနဲ့တဏှာကတတိလောက်တော့ကြီးတယ်ဘယ်လိုခေါ်လို့ကောင်းမှာမသိဘူးသူများတွေကတတိကိုအာကိုနေတာကိုတတိအာကိုရင်ယုံနဲ့တတိအာကိုယုံနဲ့တော့တဏှာကိလေသာတွေကိုမောင်းယုံနဲ့မောင်းနိုင်ပြီးအသေးမတတ်နိုင်သေးဘုရားမအသေးတမ်းပါဟိုဒီရနာတဲ့ပရိသတ်တွေကသတိသမားလားဉာဏ်သမားလားအမေကြည့်ပါလေဉာဏ်လည်းမသိဘူးအမလေးတရားဝဲပြီးတော့ပြန်ရင်တော့နားထောင်လိုက်ချင်းနဲ့ဉာဏ်လိုက်မဖြစ်ချင်းဆိုလိုတဲ့သဘောသိသိချင်တာကသင်္ခါရသဘောရဲ့သင်္ခါရသဘောရဲ့လို့သင်္ခါရနှမျိုးရှိပါလေဒီနိမာနိဘိက္ခဝေသင်္ခတသင်္ခတလက္ခဏာနိအဲ့ဒီသင်္ခါရတလို့ပြောတဲ့နေရာမှာဘယ်သင်္ခါရနဲ့သင်္ခါရနဲ့ဆိုရင်ဝိညာဏယုတ်တလနာဖတ်တဝေဒနာဆိုတဲ့သင်္ခါရတွေကိုခေါ်သည်သင်္ခါရတွေကိုခေါ်သည်အဲ့ဒီသင်္ခါရတွေမှာသင်္ခါရလက္ခဏာနည်းဟောတာကသင်္ခါရပဲကွယ်ဟောတာကသင်္ခါရပဲကွယ်လို့ပြောတော့ရအောင်လို့အမှတ်သားရှိသည်ဟောသူတယောက်တွေ့အရေးကြီးလို့အပြင်ဘက်မှာကြောက်နေတယ်အဲ့ဒီအပြင်နဲ့သူသွားခေါ်ဘုရားခေါ်လူခေါ်ရမှာလားအင်းကြီးပြခေါ်ရမှာလားဘုရားခေါ်ရမှာလေဘုရားဟ
ုတ်လားအခုလူခေါ်ခိုင်းတာလားအင်းကြီးပြန်လေလူခေါ်ခိုင်းတာလားအင်းကြီးပြန်ခေါ်ရမှာလားလူခေါ်ရမှာလားမဟုတ်ဦးစင်ကပ္ပရရဲ့အင်းကြီးပြန်ဝတ်လာခဲ့တာကိုကကပ္ပရကြီးဆိုရင်ပြီးမှပြီးမှဟိုကပ္ပရနှစ်ခုစားတယ်မှမရှိတာဟာအဲ့တော့တော့အင်းကြီးပြန်လေလူခေါ်ခဲ့တယ်ဆိုတော့အင်းကြီးအပြာကိုအရင်ကြည့်မှလားလူအရင်ကြည့်မှလားဘာကြည့်မှာအင်းကြီးပြာကြီးကခေဟိုဘာလဲတန်ရဖို့တင်ထားတော့ပါတွေ့ဒီချာတင်လာပါတော့ဒီမာနီဘိက္ခဝေသင်္ခတ္တသင်္ခတ္တလက္ခဏာနေသုံးပါးကုန်တော့သင်္ခတ္တတရားတို့ရဲ့သုံးပါးကုန်တော့လက္ခဏာတို့သည်လက္ခဏာဆိုတာကဘုရင်ခေါ်ခိုင်းတဲ့လူမန်းသိအောင်ပြောလိုက်တာကဘာလဲအင်းကြီးပြာခေါ်ခိုင်းတဲ့လူမန်းသိအောင်လို့ပါလေပြောလိုက်တာကအင်းကြီးပြာဟောဒီလူဟေဟောဒီလူဟေလူချင်းတူတူဟောဒီလူဟာတို့အလိုရှိတဲ့လူတို့ခေါ်ကျင်တဲ့လူတို့ပြောလိုက်တာအင်းကြီးအပြာကလက္ခဏာပါလူကသင်္ခတပါမြင်လားဟောဒီလက်ဖြူကြီးကဟေးတဲ့ဘူးဖြူရဲ့နွားလေလက်ဖြူကြီးကဘူးဖြူရဲ့နွားကဘာရောက်ရှိဘူးဖြူရဲ့နွားမှန်သိအောင်ဗာနဲ့မှန်ငါမပါဘူးအရှင်နဲ့မှတ်တာဟုတ်လားငါမပါဘူးအရှင်နဲ့မှတ်တာနော်အဲ့ဒီအဖြူတို့အဲ့ဒီအပြာတို့ဘာတို့ညာတို့ဆိုတာကလက္ခဏာကရဏာနိနိဗ္ဗာန်နိတဲ့သိဖို့ရသင်္သန္နကရဏာနိနိဗ္ဗာန်နိတဲ့သိဖို့ရအကြောင်းမှတ်ထားတာပါလေတရားအလုံးအထောက်ကြတဲ့ပုဂ္ဂိုလ်တို့ဒီနိမန္နိဘိက္ခဝေသင်္ခတ္တသင်္ခတ္တလက္ခဏာနိသင်္ခတတရားတိုင်းတရားတိုင်းမှာလက္ခဏာ၃မျိုးတို့ရှိကြလေကုန်၏ဥပ္ပါဒောပညာယတိဝယောပညာယတိဖြစ်တတ်အညထတံပညာယတိဖြစ်ပြီးပြင်ဒါတိပိနာဆိုတော့ပါဠိကျုပ်ကမောတော့ပါလေလေဥပ္ပါဒောပညာယတိဖြစ်တံလေးကထင်ရှားပါပေ၏ဝယောပညာယတိပြတံလေးကထင်ရှားပါပေ၏ဖြစ်တတ်အညထတံပညာယတိဒီနေတဲ့ဆိုတဲ့သဘောလေးနဲ့ထင်ရှားပါပြီ။ဒီနေတဲ့သဘောကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီအဉ္ဇဏတံဖြစ်တာလည်းမဟုတ်ဘူးပြစ်တာလည်းမဟုတ်ဘူး။အဲ့ဒီနှစ်မျိုးကတခြားသဘောလေးတစ်မျိုးတည်းဖြစ်တဲ့သဘောလည်းမဟုတ်ဘူးပြစ်တဲ့သဘောလည်းမဟုတ်ဘူး။အဲ့ဒီနှစ်မျိုးရဲ့ဓာတ်တွေကဓာတ်တွေကဆိုတော့ဥစဉ်ထက်တာဘာမှထက်တယ်လည်းမထက်နဲ့ဘူး။ဟုတ်လား။ဖြစ်တဲ့သဘောမျိုးလည်းမဟုတ်ပြစ်တဲ့သဘောမျိုးလည်းမဟုတ်တဲ့တခြားတစ်ပါးတော့သဘောတစ်မျိုးဆိုတာရှိပြီ။ဖြစ်ပြီးပြည့်ဘယ်နှမျိုးဝိညာဉ်ကလည်းဖြစ်ပြီးပြည်ပြီးပြည့်ကြနေကုန်၏နာယုတ်တဏ္ဍာဖတ်တဝေဒနာတွေကဖြစ်ပြီးပြည်ပြီးပြည့်ကြနေကုန်၏ဖြစ်ပြီးပြန်ရှင်းလားမလို့ရှင်းပါပါဒါနဲ့ယောဂီတို့ကဝိညာဉ်ရှိရမှလားဖြစ်ပြီးပြည့်ရှိရမှလားဖြစ်ပြီးပြည့်ရှိရခဏဖယ်လိုက်တို့ဆိုဆိုရတာရှားခောက်တယ်ဖြစ်ပြည့်ဝိညာဉ်ကိုရှိရမှလားဖြစ်ပြည့်ရှိရမှလားနာယုတ်ကိုရှုရမှာလားဖြစ်ပျက်ကိုရှုရမှာလားဘာလဲနာဖတ်တာဝေဒနာကိုရှုရမှာလားဖြစ်ပျက်ကိုရှုရမှာလားဘုရားနာနေတဲ့သူတော်ကောင်းတို့ပုပ်ပေါ်တန်းနဲ့မတွေ့နိုင်နဲ့ဟုတ်ပလားဘယ်လိုလဲဟိုးကကံကတစ်ပတ်လက်သွားရဆိုတော့ဒီအပေါက်ကကံရောက်ပြီးမှဟိုဘက်ကလက်ဝင်မှဆိုလို့လက်ခဲ့ရတာဟုတ်ဒီကိုတန်းပြီးတော့ဖူးလိုက်ရတယ်ကဘုရားရှင်ကိုတော်မြတ်ကြီးမျက်နှာတော်ဟာကြီးလင်းလို့တအားကြည့်လို့သဘောကျလုံးမရှိဘဲမနေနိုင်ဘူးဒီဖျားကြီးမှာဒီလိုရွှေချောင်းတော်ကြီးမှာဒီလိုတရားပွဲတွေအမြဲရှိပြီးတော့နေတဲ့ပုံစံတွေတော့ရုံမမဟုတ်ဘူး။အင်းကြီးအပြာနဲ့လူကိုခေါ်လို့ပြောတော့လူအရင်ကြည့်မှလားအင်းကြီးအပြာကိုအရင်ကြည့်မှလား။ဟာကြည့်မှလဲ။ဖြည်းဖြည်းပေါ့ဖြည်းကြည့်ကြမှာ။လူအရင်ရှာမှလားအင်းကြီးအပြာကိုအရင်ရှာမှလား။ဟုတ်တယ်ဟုတ်တယ်အင်းကြီးပြဝတ်ထားတဲ့လူကဘာလို့ရမလဲလူတွေ့လို့အင်းကြီးအပြာကိုတွေ့တာလားအင်းကြီးအပြာကိုတွေ့လို့လူတွေ့တာလားဆက်ပြောအင်းကြီးအပြာလေးကိုညတဏှာများသိခါလိုက်ဘုရင်ကပြရရအင်းကြီးပြဝတ်ခဲ့လို့ကိုဒီကတော့ကသူကအဲ့လိုဆိုပြီးတော့အဲ့ဒီအပေါ်အင်းကြီးချုပ်ပြီးပေးထားသူ့ချာလို့တွေ့လားသဘောပေါက်လားမသိဘူးဟုတ်ပါရဲ့ဗျာသင်္ခတရှိပါသည်သင်္ခတရဲ့လက္ခဏာရှိပါသည်နှစ်ဖြူပြောက်တဲ့အခါမှာနှစ်ဖြူပြောက်ကိုနှစ်ပြောက်ကိုလိုက်ရှာသည်ပါလားပြောက်
ငွားရင်ရှာမလားဖြူရာရင်ရှာမလားဖြူရာရင်ရှာရင်သုံးတော့ကလည်းဘုရားတော်ဖြစ်ဦးမယ်ဘောကုံစနေနော်ဦးဇင်းတို့ကတော့ဆရာတော်ဘုရားကြီးလိုပဲဦးဇင်းတို့ကတော့ရင်းနေနေအဲ့လိုပဲပြောတတ်တယ်နှစ်ယောက်ရှာတဲ့အခါမှာနှစ်ဖြူပြောက်သွားတော့နှစ်ဖြူပြောက်ကိုလိုက်ရှာပြီးဖြူရာအရင်ရှာမလားငွားအရင်ရှာမလားဆောတော့ဖြူရာရှာမယ်ပဲနွားကိုလည်းမြင်ရပါသည်ဖြူရာကိုလည်းမြင်ရပါသည်ဖြူရာတက်တဲ့နွားမပါပဲမမြင်နိုင်ဘောပေါက်လားဖြူရာတက်တဲ့နွားမမြင်မဲမမြင်နိုင်ရှင်းလားလားလက်ခံလားမသိဘူးဘုရင်တရားပွဲကမရှင်းတတ်မေးအဲ့လိုမျိုးဘုန်းကြီးပြောလိုက်မှမပြန်တော့နေတာမျိုးတော့မကြိုက်ဘူးဒါတကယ်တရားဉာဏ်နဲ့လို့ကမသိရမရဉာဏ်နဲ့တရားနာမှာနော်သုတမယဉာဏ်နဲ့လည်းနာမယ်သိတာမယဉာဏ်နဲ့လည်းနာမယ်နှစ်ဖြူကြီးပြောက်သွားလို့လိုက်ရှာပါသည်အဖြူရှာမှလားနွားရှာမှလားလို့မေးသည်ရှိတော့နွားရှာဖြူနေတဲ့ကောကဲတို့ဟာတို့အဲ့ဒါဖြေကြပဲဒီမှာဆက်ဖို့တော့မယ်အဲ့ဒါချင်းနေတာနဲ့အချိန်နဲ့ပါမှာကိုဝေဒနာကလည်းဖြစ်ပြီးပြက်ပါသည်သတ္တကလည်းဖြစ်ပြီးပြက်ပါသည်သလယုံကလည်းဖြစ်ပြီးပြက်ပါသည်နာယုတ်ကလည်းဖြစ်ပြီးပြက်ပါသည်ဝိညာဉ်ကလည်းဖြစ်ပြီးပြက်ပါသည်ဝိညာဉ်လို့ခေါ်တဲ့စိတ်ကလေးကိုကြည့်ရမှာမြင်ရမှာလားဖြစ်ပြက်ကိုမြင်ရမှာလားစိတ်ကိုမမြင်လို့ကတော့ဖြစ်ပြက်ကိုမမြင်ဟုတ်လားဖြစ်ပြက်ကမိုးတဲ့နေတဲ့လွင့်ရင်ပြီးတော့အိမ်ကြီးပြားကြီးကဖြစ်ခါလာမင်းဖြစ်နေမနော်ဝိညာဉ်ကိုလည်းမြင်ရပါသည်ဝိညာဉ်ကိုမြင်ပြီးတော့မှဗာတိရမလဲဖြစ်ပျက်ကိုသိရပါသည်သင်္ခတကိုမြင်ရပါသည်သင်္ခတမြင်ပြီးတော့မှသင်္ခတရဲ့အမတ်သာဖြစ်ပျက်ကိုမြင်ရပါသည်ဒီမနစ်တဲ့ရင်းတော်အမနာလေးဟုတ်လားဖြစ်ပျက်ကြီးတသက်တွေ့လို့ရမလားဘယ်သူဖြစ်ပျက်ဝိညာဉ်ဘဒုဖြစ်ဖြစ်နာယုတ်ဘဒုဖြစ်ဖြစ်သံလာယုံနာဘဒုဖြစ်ဖြစ်ဖတ်တာဘဒုဖြစ်ဖြစ်ဝေဒနာဟုတ်လားဝိညာဉ်ကိုမြင်ပြီးတော့လည်းပဲဖြစ်ဖြစ်ကိုမြင်တတ်ကြနေကုန်၏ရှင်းတယ်နော်နာယုတ်ကိုမြင်ပြီးတော့လည်းဖြစ်ဖြစ်ကိုမြင်တတ်ကြနေကုန်၏သံလာယုံနာကိုမြင်ပြီးတော့လည်းဖြစ်ဖြစ်ကိုမြင်တတ်ကြနေကုန်၏မျက်စိနဲ့ကောင်းရဖို့စိတ်ဖတ်တာကိုမြင်ပြီးတော့လေဖတ်တာရှိနေရဘူးလို့ထားလိုက်တော့အာယုံနေနဲ့ကတော့ရှိတာကိုဒါဘုရားရှင်ကိုတော့မြတ်ကြီးတို့အရာကိုဝေဒနာကိုမြင်ပြီးတော့လေပဲဖြစ်ပျက်ကိုမြင်ရနေကုန်၏သင်္ခါရလို့ခေါ်တဲ့သင်္ခတလို့ခေါ်တဲ့သင်္ခတကိုမြင်ပြီးတော့မှဗာမြင်ဖြစ်ပျက်ကြီးပဲတသက်မြင်လို့ထုတ်ကရှိမလားအဖြူကြီးပဲလိုက်ရှာလို့ကတော့ဖြူရမှန်တယ်လိုက်ခွဲနေမှာဟုတ်လားဖြစ်ပျက်ကြီးပဲလိုက်ရှာနေလို့ကတော့ဘာကြီးပဲလိုက်ခွဲနေမှာယုတ်ကိုလည်းမတွေ့နန်းကိုလည်းမတွေ့သေးပဲနဲ့ဖြစ်ပျက်ကိုတွေ့ပါတယ်လို့ပြောရင်ဟုတ်ဟုတ်ဦးဇင်းဦးဇင်းတို့ကတခါတလေကြတော့အုံပြီးရှားလို့ရှိတယ်ခွဲပြီးတော့မှအစိတ်လိုက်မစားဘူးအလုံးလိုက်ညိုတာယုံလားဘာလို့မယုံလားအဲ့ဒါလို့ပဲသင်္ခတကိုတော့မမြင်သေးပဲနဲ့ဖြစ်ပျက်ကိုမြင်နေဆိုရင်အုံသည့်မျိုးစားပါတယ်လို့ပြောလို့မယုံလို့မယုံကြပါနဲ့ဟုတ်လားယုံနံဝေဒနာစသည်အပြင်သင်္ခတသင်္ခါရတွေကိုမမြင်သေးပဲနဲ့ဖြစ်ပျက်ကိုရမလားမရပါဘူးဦးဇင်းတို့လေဒီနေ့အဝေးကြီးဆိုတော့အရက်တွေသာပြောလို့ရမယ်ဇင်းကြိုက်တရားတင်တဲ့အမေးဖြေတဲ့ဦးဇင်းတို့တရားတင်တယ်လည်းဟောတယ်တရားလို့သိလို့ပြတယ်ပေါ့လေအဲ့တော့တရားလျှောက်လို့ရှင်လည်းဖြူရှင်များတဲ့တတိယတရားရှိတာဖြစ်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 နဲ့ရှုတယ်ဗျာတဲ့မှန်လားမှားလားပြောပါဦးမယ်ဟာဘယ်လိုရှုလဲပြောပါလို့ဦးဇင်းကလည်းအဲ့လိုမေးဖြေနေတာကိုမှားနေလည်းမှန်အောင်တည့်ဖြေနေတာပေါ့လေအဲ့ဒါတို့တတိယတော်ဗျာတဲ့တရားစကားနေပါလေတော့တခါပဲဝင်မှုပါလေတဲ့အိမ်မှာပဲတတိယတော်ကတော့ဖြစ်ဖြစ်ရှုတယ်ဘယ်လိုရှုလဲပြောပါဦးတတိယတော်မိဖို့ကြောင့်တမန်ဗျာတဲ့ဈေးဝယ်ချက်ပြုတ်ဆိုတော့မိဖို့ကြောင့်ဈေးတရားဝဲလာတယ်အဲ့ဒီညဗျာတဲ့ငရန်ကြီးတို့လေးချက်စားခြင်းတော့ငရန်ဝဲလာမယံလေးကအမလေးလောက်ရှာရှိတာလို့ရှင်းနေတော့မတင်ပြီးတော့ဘဲကလေးခုတ်လိုက်တော့ဖြစ်ဖြစ်အမေကြီးလေးဖြတ်လိုက်တော့ဖြစ်ဖြစ်တပိုင်းလေးပိုင်လိုက်တော့ဖြစ်ဖြစ်ဒီတော့အလို့ရှိတယ်ဗျာတဲ့အဲ့ဒါတတိတော့ညံမဟုတ်ဘူးလားဆိုဟုတ်တယ်အဲ့ဒါဖြစ်ဖြစ်ညံမဟုတ်လားဆိုဟုတ်တယ်ဘာဖြစ်တဲ့တော့ဆိုငရမ်းဖြစ်ဖြစ်ညံဟုတ်လားဖ
ဖြစ်ပြဆိုတာကနှမျိုးရှိပါသည်ဥပ္ပါဒောပညာယတိဝယဝယောပညာယတိဖြစ်တတ်တာအညထတံပညာယတိသာသရှာရဲ့ဖွင့်ရင်ဥပ္ပါဒောတိဇာတိဥပ္ပါဒောကဝယောတိပေတော်ဖြစ်တတ်တာအညထတံဒီဇရာဇာတိဇရာမရဏလို့ခေါ်လိုက်ကြသို့ဟုတ်လားဘုရားတို့မြင်ပါပါလေဝိညာဏယုတ်တရဏဖတ်တဝေဒနာဆိုတဲ့နံပါတ်1အကွက်မတွေ့ဘူးလားနံပါတ်1ကနေပြနံပါတ်4ကိုဖြတ်ကြည့်လိုက်ဝိညာဏယုတ်တရဏဖတ်တဝေဒနာပြန်မပါဘူးလားဘာကိုအမှားကန်ကြီးကြီးကြီးထားတယ်လဲဆိုတော့ဇာတိဇရာမရဏအဲ့ဒီဇာတိဒီဘုဒ္ဓဇာတိဝိညာဏယုတ်တရဏဖတ်တဝေဒနာရဲ့ဇာတိအဲ့ဒီဇရာဒီဘုဒ္ဓဇရာဝိညာဏယုတ်တရဏဖတ်တဝေဒနာရဲ့ဇရာအဲ့ဒီမရဏဒီဘုဒ္ဓမရဏဝိညာဏယုတ်တရဏဖတ်တဝေဒနာရဲ့မရဏသင်္ခါရရဲ့သင်္ခတရဲ့ဇာတိဇရာမရဏဇာတိဇရာမရဏကိုနှမျိုးယူသည်မွေးဥသူပေလို့လည်းယူလို့ရသည်ဖြစ်ပြီးပြက်လို့လည်းယူလို့ရသည်ဟုတ်လားမွေးဥသေးလို့လည်းဖြစ်ပြီးပြက်လို့လည်းဒါသာနဲ့ပြောတာပေါ့တကယ်ပြောကြဆိုဆိုလို့ရှိရင်လည်းပဲတတဝပညာကိုတွေ့ရင်မွေးဥသေးကိုတွေ့ပါသည်သတ္တဝါပညာကိုတွေ့ရင်သင်္ခတပရမတ်ကိုတွေ့ရင်ဖြစ်တည်ချက်ကိုတွေ့ပါသည်ဟုတ်လားရှင်းလားမသိဘူးလားမွေးဥသေးတွေ့ဖြစ်တည်ချက်အမွေးဥသေးတွေ့လို့ရှိရင်သတ္တဝါပညာတွေ့လို့ရှိရင်မွေးဥသေးမမြင်ဘူးလားမြင်လားပရမတ်လို့ခေါ်တဲ့သင်္ခတသင်္ခါရကိုတွေ့လို့ရှိရင်တော့ဖြစ်တည်ချက်တူသလားသတ္တဝါပညာကိုတွေ့လို့မွေးဥသေးကိုတွေ့ရင်သံဝေကဉာဏ်ရရသည်ဆန်ညာသင်္ခတလို့ခေါ်တဲ့သင်္ခါရပရမတ်တွေကိုတွေ့လို့ရှိရင်ပရမတ်တွေကိုမြင်ပြီးတော့ဖြစ်တည်ချက်ကိုတွေ့လို့ရှိရင်ဝိပဿနာဉာဏ်ရရသည်အဲ့ဒီတစ်ခုကိုဆက်ဆက်လိုက်ရင်သံဝေကောဝိပဿနာဉာဏတ္တပရထာဏသံဝေဘောသံဝေကဉာဏ်ဆိုတာဒီဝိပဿနာဉာဏတ္တဝိပဿနာဉာဏ်ဤပရခဏံဤသွားတော့အကြောင်းမတ္တဝပညာတိမရှိနေမဟုတ်မြင်နေရတာကိုမိမိတင်ညာမိမိတတိကတတဝပညာကိုအာယုံပြုမိမိဉာဏ်ကတတဝပညာကိုအာယုံပြုဤဘာဉာဏ်ပေါ့သံဝေကဉာဏ်တကယ်လို့များပရမတ်အစစ်သင်္ခါရသင်္ခတတွေကိုမြင်ရင်တော့ဝိပဿနာဉာဏ်တော့တတဝပညာတွေ့ပါလျက်ကိနဲ့ဝိပဿနာဉာဏ်တော့ဟုတ်လားသိကြလားအရာကပရမတ်တွေ့ရတာနဲ့ကတော့ဖြစ်မွေးဥသေးလို့အုံးမလားလောက်တော့ဘူးတဲ့တရားအထုတ်အလုံးလုံးနေကြတဲ့ပုဂ္ဂိုလ်တွေတတဝပညာကိုတွေ့ပါလျက်ကလည်းဖြစ်ပြီးပြည့်ပြီးတော့မလုံးနဲ့အံွယ်ကလေးကြွယ်သွားသည်ဖြစ်ပြီးပြည့်တွေ့တာလားမွေးဥသေးတွေ့တာလားလူတတဝမွေးဥသေးသဘောမျိုးဖန်ွယ်လေးဘာဖြစ်သွားတာသိသွားတာကွဲသွားတာဟုတ်ပြီနော်ဘောပေါက်လာမှတူအဲ့လိုဒါနဲ့မိမိတို့ပြန်ပြီးတော့ညံနဲ့ရှိလိုက်ကြတယ်မှာသင်္ခတဆိုတာလည်းရှိပါသည်သင်္ခတရဲ့လက္ခဏာလည်းရှိပါသည်မိမိတို့မြင်ရမှာကသင်္ခတကိုလည်းမြင်ရမည်သင်္ခတရဲ့လက္ခဏာကိုလည်းမြင်ရမည်ဘယ်နှမျိုးသင်္ခတဆိုတာကသင်္ခတဆိုတာကပရမတ်သဘောပရမတ်တွေ့ရင်ပရမတ်ရဲ့လက္ခဏာကိုတွေ့သည်ဒါပေမဲ့လက္ခဏာကိုတွေ့တဲ့နေရာမှာလက္ခဏာနဲ့အမူအရာနဲ့ရောနေတတ်သည်လက္ခဏာနဲ့မွေးဥသေးစရာကလက္ခဏာလို့ပြောပြမိပါလေအမှုအရာမွေးဥသေးစရာလက္ခဏာလို့ပြောပြမိသဘောပေါက်တယ်နော်ဖြစ်ပြီးပြကြတော့ပါလေလက္ခဏာအမှုအရာနဲ့လည်းပဲဖြစ်ပြတည်မြင်တတ်ကြလေကုန်၏အမှုအရာနဲ့လည်းဖြစ်ပြတည်မြင်တတ်ကြလေကုန်၏လက္ခဏာနဲ့လည်းပဲဖြစ်ပြတည်မြင်တတ်ကြလေကုန်၏အမှုရာကိုမြင်တဲ့ဖြစ်ချက်ကသံဝေကဉာဏ်နဲ့ရခြင်းရပါသည်မှန်သေးသည်အမှုရာကိုမြင်ပြီးတော့ဒုတတွေတော့ဟိဖြစ်ပြဉာဏ်ရပြီလို့တော့သွားမလုံးနဲ့အဲ့လိုပဲပေါ်ထွက်တယ်ဟုတ်လားအမှုရာပြောချဆိုသင်္ကမန္တောသင်္ကမန္တောမိတိပဇာနာတိအဟံငါသည်သင်္ကမန္တောလမ်းလျှောက်နေသည်ရှိသောသင်္ကမန္မိငါလမ်းလျှောက်ပြီးဣတိတိတို့တည်ပြီး၍ကိုယ်လမ်းလျှောက်နေပါလျင်လောက်ရမလဲလမ်းလျှောက်နေတယ်လို့သိတိတိဤလို့သိပြီးပဇာနာတိသိသာသိသိနှစ်ချက်တော့အများပြောနေကြတာကလမ်းလျှောက်ရင်လျှောက်မှန်းသိခုအဲ့လိုဟုတ်ပါဘူးတိတိတလုံးကြည့်မယ်လေသရာရေးလို့ဆိုရင်
အဟံငါသည်စင်ကမန်တော်လမ်းလျှောက်နေသည်ရှိသောစင်ကမန်မိငါလမ်းလျှောက်ဤတိဤသို့တည်ကြည်၍ပဇာနာတိဒေသာသိဤဘာကိုဒေသာသိတာလဲမိမိတို့ကလမ်းလျှောက်တာကိုသိတဲ့နေရာမှာဘယ်နဲ့သိရှိသိဒေသာသိပါလေလေလမ်းလျှောက်တာပဲဟောမယ်လေနုံးမလို့ရှင်တရားထိုင်ရင်လည်းပြင်ရမလားမပြင်ရဘူးလားလောက်ရမလားမလောက်ရဘူးအဲ့ဒါပြဿနာရှုပ်လမ်းလျှောက်ရင်လှုပ်နေတာငြိမ်းနေတာဟောလမ်းလျှောက်ရင်တော့လှုပ်နိုင်တယ်ဆိုမှတော့ထိုင်ရင်ဟုတ်တယ်လားမလှုပ်နဲ့မကုန်နဲ့ဆိုသတ္တကပ္ပိပြီးဆန်တော့လည်းမစင်ကမန်တော်နဲ့ပဲစလိုက်မယ်နော်မယောင်းထိုင်ရသွား၄ပါးဣရိယာအဲ့ဒီ၄ပါးမှာကဘာတခြားဣရိယာစင်ကမန်တော်စင်ကမန်တော်မိတိပဇာနာတိစင်ကမန်တော်လမ်းလျှောက်နေသည်ရှိသောအဟံသာတိစင်ကမန်တော်လမ်းလျှောက်နေသည်ရှိသောစင်ကမန်မိငါလမ်းလျှောက်သည်ကျေးဇူးတော်ရှင်မဟာရှင်ဆရာတော်ဘုရားကြီးကအဲ့ဒီမှာစင်ကမာမိလို့မိဝိပတ်ကြီးနဲ့ကွယ်တဲ့ကတ္တကအဟံပေါ့လေအဟံနာလီပဲပြေးမှာပေါ့လေအဟံနာလီစင်ကမန်တော်လမ်းလျှောက်နေသည်ရှိသောစင်ကမန်မိငါလမ်းလျှောက်ဣတိဤသို့သိပြမသိလိုက်အောင်တော့ဘာလို့သိလို့ပြောတာလဲဆိုရင်ကိုလမ်းလျှောက်လို့လျှောက်မှမသိတဲ့လူတွေတပုံကြီးအခုဒီလာတော့လမ်းလျှောက်တာလျှောက်တာဟာဦးစင်းကရောက်နေဘူးလားဘုန်းကြီးများရောက်နေဘူးလားဟဲ့ဘယ်သူတွေရောမကိုလမ်းလျှောက်တာကိုသိတာဘာလို့မသိဒီကဉာဏ်နဲ့လားလမ်းလျှောက်တာကိုကိုလမ်းလျှောက်နေလို့လမ်းလျှောက်နေတယ်လို့သိအောင်သိအောင်ဆိုရင်ဒါလေးဆိုတတိလေးဆိုတာပေါ့ဟုတ်လားတတိလေးဆိုတယ်နော်ဒါနဲ့တစ်ချက်ကလေးတတိရှိရုံနဲ့ရမလားနောက်ထပ်ရောမရှိအောင်လားအဲ့ဒီတတိလေးနောက်ထပ်ဖြစ်ဖို့ကဝရိယလိုသည်အာဇာတိသမ္ပဇံတော်တတိမှာအာဇာတိတတိလေးထက်ကထက်ကဖြစ်ဖို့ကိုလမ်းလျှောက်လို့လျှောက်မှန်းလဲတိဖို့ထက်ကထက်ကတိဖို့လို့ဒီအာဇာတိတတိမှာကိုလမ်းလျှောက်ရင်လမ်းလျှောက်မှန်းလဲတိဖို့တချို့ကမေးထားပါတယ်အရှင်ဘုရားနဲ့တတိရှိဖို့ဆိုရင်တတိလေးဖြစ်ဖို့ဆိုရင်စိတ်ပင်လာထားမယ်ဒီလိုတော့ပြောလဲလမ်းလျှောက်တဲ့ထားသတ်တယ်မလားစိတ်ပင်လာထားမယ်ဆိုတော့စိတ်ကကိုထားလို့ရတာမဟုတ်ဘူးလေသူအာယုံနဲ့သူဆုံသူစိတ်ကသူဖြစ်ပတ်တမလားစိတ်ကိုဘယ်နှထားမလဲမေးရင်တော့ဦးလားလျှောက်တဲ့ခါလို့လိုလဲပြောလိုက်တာလေတကယ်ပြောရရင်တော့စိတ်ဘယ်မှာထားမလဲလို့မေးထားတဲ့စိတ်မှာတတိရှိအောင်လုပ်လိုက်ကြစမ်းပါတတိမရှိတဲ့စိတ်ကလမ်းလျှောက်လို့တော့ရှောင်မှန်းမသိဟုတ်လားတတိမမူတတိမူရင်ဟောစရာမလိုသူတို့ကပြီးပြီလားသင်္ကမန်သောသင်္ကမန်မိတိပဇာနာတိလမ်းလျှောက်နေတဲ့ပုဂ္ဂိုလ်ဟာငါလမ်းလျှောက်နေတယ်လို့အရင်သိလိုက်။အမလီဆွဲကျင်တာဆွဲပြီးသိသွားတယ်ဝေရမှာတွေးရချဲရလာတာနဲ့လာတော့ဟုတ်တယ်မလား။ဘယ်ဥပဲဝေရမလား။ဘယ်လိုလဲဘယ်ဝေရမလားတွေ့သွားတာ။လမ်းလျှောက်လို့ရှောင်မှန်းမသိကြပါ။ဘာလို့မသိတာလဲဆိုရင်တတိမရှိလို့တတိဘယ်မှာရှိအမှလဲလို့ပြောရင်စိတ်မှာတတိရှိရမှာအများပြောနားလည်အောင်ပြောရင်တော့လမ်းလျှောက်တဲ့တတိသာရှင်းအောင်ပြောမယ်နော်တတိပင်မှာရှိစိတ်မှာထားတော့ပင်မှာထားဟောတတိထားတာနဲ့တတိရှိတာနဲ့တူသလားတူတယ်ဒီပေါ်လေသူများမတူဘူးပြောလို့မတူဘူးပေါ့သူများတူတယ်ပြောသူတူတယ်တော့ရင်တော့လမ်းလျှောက်တဲ့ပုံကိုဒီလမ်းလျှောက်တဲ့အချိန်မှာတတိထားလို့ပြောတော့တတိထားရမှာလားစိတ်ထားရမှာလားလမ်းလျှောက်တဲ့အချိန်မှာတတိထားလို့သုံးရတယ်လေတတိကလမ်းလျှောက်တဲ့အချိန်ထားမှလားစိတ်မှပဲထားလို့ရမှာလားဒါအဘိဓမ္မာသဘောပေါ့ဒါပေမဲ့လမ်းလျှောက်တဲ့အချိန်ပါထားမှလဲစိတ်ထားလမ်းလျှောက်တဲ့အချိန်မှာစိတ်ထားအဲ့ဒီစိတ်ထဲမှာတတိရှိပါစေဒီလိုလေးပြင်သုံးလိုက်ကြလို့လုံးဝရှင်းရိုးရေးတိုင်းလမ်းလျှောက်တဲ့တတိထားလမ်းလျှောက်တဲ့တတိထားဆိုတော့တတိဆိုတဲ့စိတ်ကခွာရုံနဲ့မရှိဘူးလေလမ်းလျှောက်တဲ့အချိန်မှာစိတ်ထားပါအဲ့ဒီစိတ်ထဲမှာတတိရှိပါလေလမ်းလျှောက်တဲ့ထဲမှာဘယ်နာတတိထားဘယ်နာစိတ်ထားမလဲသတ္တမလားစိတ်ထားတာကနှမျိုးရှိတယ်ကိုယ့်ဘက်ကိုအေးအေးနေနေနဲ့အဲ့ဒီအာယုံပေါ်ပြီးထားတာရှိတယ်အကျဉ်းထားခြင်းနဲ့နေရာပို့ပြီးထားတာရှိတယ်ပြန်ပြောမယ်နော်နည်းနည်းအရေးကြီးတယ်မိမိစိတ်ကလေးအေးနေနေနဲ့အာယုံတွေပေါ်သမျှတွေကိုသိပြီးတတိထားတာကနှမျိုးတတိရှိတာပေါ့ကိုထားခြင်းနဲ့နေရာကိုထားခြင်းနဲ့အာယုံကိုထားခြင်းနဲ့ပုံတံတန်းကိုထားခြင်းနဲ့အရွယ်ကိုထားခြင်းနဲ့အယောင်အဲ့ဒီအာယုံတွေကိုလွတ်ပြီးပို့ပြီးတော့မှလိုက်ပြီးတော့မှထားတာကတစ်မျိုးဟုတ်လားမှန်ပါပါခုဘယ်လိုလုပ်နေတာ
လမ်းကြောင်းကြီးခြေတော့ထားမလားဒူးကောင်းထားမလားဘယ်ထားမလို့ကဲလမ်းကြောင်းကြီးဘယ်မှာထားမလဲဟမ်ရှိတယ်နေလားသူကြီးအင်းကြီးချက်ချက်ကလေးသားအင်းကြီးဖေဝတ်သွားလမ်းကြောင်းကြီးဘယ်ဟာတည်တာကိုတူပိုင်နေရှိတဲ့နေရာထားတော့ဟုတ်တယ်အဲ့လိုပဲပြောမလို့ဖြစ်သွားပြီကျွားတဲ့စီမှာချီစိတ်ထားလိုက်စမ်းပါ။နန်းတဲ့စီမှာစိတ်ထားလိုက်စမ်းပါ။ချတဲ့စီမှာစိတ်ထားလိုက်စမ်းပါလို့ဦးသိန်းတို့မဟောရဲ။စားတယ်မှာမပါ။ဟုတ်လား။စားတယ်မပါဘူး။လမ်းလျှောက်တဲ့ပုဂ္ဂိုလ်ဒီလမ်းလျှောက်နေတယ်လို့ကိုကိုကိုသိသရင်လမ်းလျှောက်တယ်ဆိုတာကခြေတော့ကိုခေါ်တာလားလက်ကိုခေါ်တာလားကိုကောင်ကြီးကိုခေါ်တာလား။ခြေတော့ပဲခေါ်တယ်ပေါ့လက်လွဲတာမပါဘူးပေါ့။လမ်းလျှောက်တာကဘာကိုခေါ်တာလဲဆိုလမ်းလျှောက်တာကခေါ်တာပဲ။ဟုတ်လား။မချတော့ဘူးပဲလမ်းလျှောက်တာခေါ်တယ်ဆိုရင်လေဈေးတော့နဲ့သွားခနဲ့လို့ဒီနေ့ချက်ချင်းညနေလာကြတာမှာသဘောပေါက်တယ်နော်ကျွားတယ်လို့လည်းဦးဇင်းတို့မဟောရဲကျွားတာကိုတတိထားလို့မဟောရဲလမ်းတာကိုတတိထားလို့မဟောရဲချတာကိုတတိထားလို့မဟောရဲကျွားနေလမ်းနေချနေပြီလေလို့တခါတလေစိတ်ကတခါသိပြီလမ်းလျှောက်ရင်းနဲ့နော်ဒါတကယ်လို့ဒီဦးဇင်းတို့ကတော့အမလေးအကုန်ကျင်ဘူးတဲ့ကိုဆရာတော်ကြီးတွေအကုန်ကျင်လာပဲမာသီလည်းကျင်တယ်မိုးကုတ်လည်းကျင်တယ်သင်းကုတ်အကုန်ကျင်လာသဘောပြောကြပါလို့ကြွတဲ့လောကကြီးတွေခြေောက်ကြီးတန်းနေပြီ။ကြွတဲ့လောကကြီးတွေခြေောက်ကြီးတန်းတန်းနေသေးတယ်။အဲ့တော့အဲ့ဒီတိုင်ပင်ကြိုက်အောင်လို့ပဲလိုက်လုပ်နေရတယ်။ဒီလိုဆောင်ဆရာတော်ကြီးကဒီလိုခိုင်းတာမဟုတ်ဘူး။ဟုတ်လား။လူတွေကနောက်ပိုင်းကျတော့ဘယ်လိုတွေဖြစ်လာလဲသိပါအောင်။လမ်းလျှောက်တဲ့အခါမှာလမ်းလျှောက်တဲ့ဖြဲစိတ်ထားရမယ်ဆိုရင်လမ်းလျှောက်တန်းကဘယ်ဟာကိုခေါ်တယ်လဲ။ခြေတော့ကိုခေါ်တယ်လား၊လက်ကိုခေါ်တယ်လား၊ခေါင်းကိုခေါ်တယ်လား၊ကိုယ်ကိုခေါ်တယ်လား၊ဘာခေါ်တယ်လဲ။လမ်းလျှောက်တာကိုပဲခေါ်တယ်တဲ့။ခြေသားကလည်းဆံပြတကူကောင်းလုံးကိုတကူကောင်းလုံးနဲ့ဆံရတာ။အဲ့ဒီလမ်းလျှောက်တာကိုရှောင်မှန်းပြီးအဲ့ဒီသိတဲ့အသည့်ဒီလမ်းလျှောက်တာကိုဘယ်နေရာဘယ်ဟာကိုသိနေခြင်းလို့လားသတိရှိဖို့လား။ဘာတူတို့အားရပါရခေါ်လိုက်ချင်း။ဟုတ်လား။ဘာရှိဖို့အခုမိမိတို့လမ်းလျှောက်ရင်းရှုတာကသတိရှိဖို့ရှုပြီးလျှောက်တာကခိုဟာတွေးဖို့လျှောက်တာလား။ဟုတ်ပါတော့ဟိုဟာမီးအောင်ပဲလိုက်လို့တယ်ဟုတ်လားဘောတော့ဟောချင်းနေပွဲတနာကြီးလေးဆိုတော့စဉ်းစားတော့လမ်းလျှောက်တာဟိုဟာမြင်မြင်လို့ဒီဟာမြင်မြင်လို့ဟိုဟာရှုခြင်းလို့ဒီဟာရှုခြင်းလို့လားသတိရှိခြင်းလို့လားကဲကိုငုံပြောလိုက်မယ်ဖြစ်တာရှုခြင်းလို့လားသတိရှိခြင်းလို့လားဖြစ်တာရှုခြင်းလို့လားသတိရှိခြင်းလို့လားသတိရှိခြင်းသတိပဲရှိတယ်ပေါ့ဘာလို့လျှောက်လို့လဲအတိအကျစဉ်းစားပါနော်။တရားတဲ့ဘုရားအချိန်အချင်းပြောရတာတချို့အသေးသေးမဟုတ်ရင်နားမရှင်းဘူး။နားမရှင်းအချိန်ရွေးကြံလေးပါ။တရားပွဲပြီးတဲ့နေ့လို့ရတယ်။လမ်းလျှောက်တဲ့ပုဂ္ဂိုလ်ဟာနံပါတ်၈လမ်းလျှောက်တာကိုလမ်းလျှောက်မှန်သိသတိရှိဖို့အိပ်ပြီးပြီးလို့သိကြည့်သည်ရှိတော့သိကြည့်၍သိတာနဲ့ကြကြိုင်နဲ့ပဇာနာတိသိသာသည်ပဇာနာတိတဲ့ပဆိုတဲ့တရားလေးကအရေးကြီးတဲ့သိသိချာချာလေး။ဇာနာတိကသိတာ။သင်္သနာတိလိုလည်းရှိသည်ပသနာတိလိုလည်းရှိသည်အခုကပသနာတိသိချာသည်လမ်းလျှောက်တာလမ်းလျှောက်တဲ့အချိန်မှာသိချာသိဖို့ရအတွက်ပထမအဆင့်ကတတိရှိပြီးသိရပါသည်သိချာသိတာကဉာဏ်ရှိတဲ့အချိန်ဟုတ်လားနှစ်ဆင့်တော့လမ်းလျှောက်လို့ရှောင်မှမသိတဲ့လူတွေတော့ဒီထဲမှာပါနဲ့ထွက်ဟုတ်လားတတိမရှိတဲ့လူတွေဒီထဲမှာပါနဲ့တတိတော့ရှိသွားပါသည်တတိရှိုံနဲ့ပြီးပလားအဲဝိပဿနာပဲဖြစ်မလဲသတိပဋ္ဌာန်လည်းမဖြစ်ဘူးသတိပဋ္ဌာန်တော့ဖြစ်ဖြစ်မဟာသတိပဋ္ဌာန်မဖြစ်ဘူးသတိပဋ္ဌာန်ဆိုတာကသတိမဟာဆိုတာကဉာဏ်သတိရိုးရိုးတဲ့ဉာဏ်ပါတဲ့သတိကမှမဟာသတိကိုယ်သတိကရိုးရိုးသတိလားမဟာသတိလားအမေဘယ်တော့မှပွဲပေးလိုက်လို့ဘယ်လိုလဲခုမှမဟာလေးပါတယ်တော့ပြည်တော့မောင်းလိုက်ချက်လိုက်ပေါ့အဲ့ကမှသတိပဲဘောဘုံလောက်ပါနေပြီးချာရေးကြည့်ပါလေလမ်းလျှောက်လို့ရှောင်မှန်းသိတဲ့ပုဂ္ဂိုလ်ဒီတတိရှိသည်အဲ့ဒီတတိရှိတဲ့အခါမှာတတိနဲ့တွဲပြီးတော့ဉာဏ်ကပါလာပါသည်တတိနဲ့ရှင်ပြီးတော့ဉာဏ်ကပါလာပါသည်ပါလာပုံကနှစ်မျိုးရှိသည်တတိသာရှိပြီးတော့ဉာဏ်မပါပါသေးတဲ့ပုဂ္ဂိုလ်လည်းရှိသည်နောက်တတိရှိပြီးတော့မှဆဲလို့နောက်ကဉာဏ်ကလိုက်တဲ့ပုဂ္ဂိုလ်လည်းရှိသည်နောက်တတိရှိရင်းနဲ့ဉာဏ်နဲ့တစ်ဖက်တည်းသွားတဲ့လူလည်းရှိသည်မြည်ကြည့်နော်တတိတတ်ပဲလားတတိပြီးမှဉာဏ်လားတတိနဲ့ဉာဏ်နဲ့တစ်ဖက်တည်းလားကျေပြောတရားအထုတ်တဲ့သူတွေပြန်မင်းနေနော်
။တတိပသက်နဲ့တင်မိမိတို့ကလမ်းလျှောက်နေတာလားတခု။တတိပြီးမှညံနောက်ကလိုက်ပြီးတော့လျှောက်တာလားတခု။တတိနဲ့ညံနဲ့တစ်ဖက်သေးလားဆိုတာကတခု။ဆိုပေဟာဖြစ်နေတာ။တစ်ဖက်သေးလား။တစ်ဖက်သေးဆိုဟောရမလို့တော့ဒီလိုသိ။ဘောဘမလုံးနဲ့နော်။တတိလေးနဲ့တင်ပြည့်နေနေတာ။အဲ့ဒီတတိဒီစောစောကပဲပြောပါပြီဉာဏ်ကိုခေါ်တဲ့တတိလည်းရှိသည်ဉာဏ်ကိုဖြည့်ဆည်းပြတဲ့တတိလည်းရှိသည်ဒီအဲ့လိုပဲပြောလိုက်ကြလို့ကွာဉာဏ်ကိုခေါ်တဲ့တတိကလက္ခဏာကိုမြင်နိုင်အောင်ရှိတတိထားရင်တတိရှိရင်ဉာဏ်ကိုခေါ်သည်ဝိပဿနာဉာဏ်ကိုခေါ်တာပြောတာနော်အမှုအရာလောက်နဲ့ပြည့်နှက်နေတဲ့ပုဂ္ဂိုလ်ကြာတော့ဝိပဿနာဉာဏ်မလာဘူးရှင်းလားမိမိတို့တရားအထုတ်တာသည်လက္ခဏာဖြစ်ကြည့်မယ်ဆိုတဲ့တတိလေးတတိရှိတဲ့စိတ်ကလေးဆိုရင်ဘာခေါ်တယ်ဉာဏ်ခေါ်တယ်တကယ်လို့ねအမှုရာနဲ့တင်ပြတတ်နေသွားပြီဝိပဿနာဉာဏ်သွားပြီသူများမဖြစ်ဘူးကိုယ့်ဟာကိုယ်ပါလို့ကြတယ်ဖြစ်တယ်ကိုယ့်ဟာကိုယ်ဖြစ်တာသဘောပေါက်ပါမလားခုလောက်ဆိုရင်တော့ကိုယ်ဘယ်လိုလုပ်နေလဲကိုယ်ကဉာဏ်ခေါ်နေတာလဲဉာဏ်ဖြစ်နေတာအမှုရာဆိုတာကလက်လုတာသည်အမှုရာပါခြေတော်လောက်တာဒီအမှုရာပါလက်လုတ်ခြေတော်တို့ဟောဒီကိုကောင်ကြီးလုတ်နေတာအမှုရာပါကိုကောင်ကြီးကအမှုရာလားလုတ်တာကအမှုရာလားအဲ့ဒါလောက်ဖြစ်ခေါ်ကျင်တာနော်လက်လုတ်တာကအမှုရာပါကိုလုတ်တာကအမှုရာပါခြေတော်လုတ်တာကအမှုရာပါခြေတော်လုတ်တာကအမှုရာပါကိုလုတ်တာကအမှုရာဆိုတော့ကိုကအမှုရာလားလုတ်တာကအမှုရာလားကိုကသတ္တဝါပညာလုတ်တာကအမှုရာရခြင်းရလိုက်တံဝေကအမလီတစ်ချက်မှမလာရဘူးအိမ်မှာအလုံးထုတ်လိုက်တာခြေသွားလို့တနေ့တစ်ခေါက်တနေ့တစ်ခေါက်အမလီအမြဲတမ်းသွားနေလိုက်ရတာအဲ့ဒီကိုယ်ဆိုတဲ့တတဝါနဲ့လှုပ်တယ်ဆိုတဲ့အမူအရာနဲ့ပေါင်းပြီးတော့ညံပေါ်ရင်လည်းပဲတံဝေကညံပေါ်လိုက်ရှင်းလားဒါနဲ့ကိုယ်လှုပ်တယ်ဆိုတော့ကိုယ်ကအမူအရာလားလှုပ်တာကအမူအရာလားနာသီးဝနှုတ်ခမ်းများလေးမှလှုပ်သွားပါသည်လက္ခဏာကအမူအရာလားဝမ်းလိုက်ကလေးကလှုပ်သွားပါပြီလက္ခဏာလားအမှုရာလားသခင်ရင်းသွားတယ်နော်ဒီတရားကသိသိချာချာပြန်လာရမှာဒီလိုခေါ်တော့နာယုံနဲ့တော့မပြီးတော့ဘူးနော်ကိုကောင်ကြီးလှုပ်တော့ကဘသူကအမှုရာလဲလို့မေးသည်ကိုကအမှုရာလားလှုပ်တာကအမှုရာလားလက်လှုပ်တော့လက်ကအမှုရာလားလှုပ်တာကအမှုရာလားဒီရားကနေဆံပြားတိုင်အောင်ကိုကောင်ကြီးတကောင်လုံးကတတဝပညာမြတ်တော်လေးကလည်းတတ္တဝါပညာမြတ်ခမ်းလေးကလည်းတတ္တဝါပညာနှုတ်ခမ်းလေးကလည်းတတ္တဝါပညာအဲ့ဒီဟာတွေရဲ့လှုပ်တဲ့သဘောကိုတွေ့တာကပါလေအမှုအရာနာသီးဝနှုတ်ခမ်းများမှလှုပ်သွားတယ်ဟုတ်လားအဲ့ဒါကိုအမှုအရာလို့မထင်မလှုပ်တော့ရှိတော့ဘူးခဲ့လှုပ်သွားရှိတော့ဘူးခဲ့အမှုအရာတွေဖြစ်ပြီးပြတ်သွားကြလေကုန်၏ကိုကျွန်တော်ဒီတရားမျိုးပေါ်ခဲ့ပါလေတကယ်ကိုတရားအလုပ်ကိုအားထုတ်ပြီးတော့တကယ်ကြိုးစားတဲ့ပုံစံတွေကိုနှလုံးသွင်းပြီးဟောပါတယ်။ဟုတ်ပြီနော်။လောက်တာကိုကြည့်နေလို့လောက်တာကိုသိရင်၊ကြည့်တာကိုကြည့်နေလို့ကြည့်တာကိုသိရင်၊ကြည့်နိုင်သိနိုင်ရင်တတိရှိနေပါပြီ။တတိရှိနေပြီနော်။တတိတော့ရှိနေဉာဏ်နော်။ကိုယ့်ဟာကိုသိတယ်နော်အာမနာနဲ့။ကိုယ်နဲ့ဟောတဲ့ခေါင်းမငိမ့်ကကိုယ့်ဟာကိုအသိဆုံး။မိမိတို့ကတတိနဲ့ရှင်နဲ့နေလို့ကတော့ရှိမဆိုင်ကိုကျွန်တော်နေတကားလက်ရတကားလက်အမလီသွားနေခဲ့တာလေရှင်ပြားတဲ့တတိတော်တို့တစ်ခါလည်းဒီတိုင်းတစ်ခါလည်းလက်တရားအထုတ်မှတော့ပြင်းသွားတယ်တတိတော်တို့ပြင်းမအောင်ပြားတဲ့ဒါပဲလုပ်နေတော့တာလေဒီအမှုဘောရအမှုအရာဘောမှာပဲတောင်းတင်ပြီးတော့တတိတွေအားကောင်းပြီးအဲ့ဒါနဲ့ပြင်းနှက်ကြလေကုန်၏မိမိတို့ကတတိနဲ့ပြင်းနှက်ရှင်လာလားဉာဏ်ကြီးရောက်ရှင်လာလားအခုတတိနဲ့နေရတော့ပြင်းနှက်လားဟမ်မပြင်းနှက်ဘူးတော့တိုင်ပြောတော့မှာပဲကျေရအောင်လို့တော့တိုင်နေတယ်။ဘောပေါ်တယ်နော်။တတိယအလုကလည်းပဲကုတုဖြစ်ပါသည်။တတိယအလုကအကုတုကိတ္တတာတွေကျင်းပါသည်။အကုတုတွေကျင်းပါသည်အကုတုမဖြစ်ကုတုဖြစ်သည်။တတိကြောင့်မို့အဲ့ဒီကိတ္တတာနိဝရဏတွေအဝေးကိုပြေးပါသည်။အဝေးကိုပြေးနေပါသည်ဝိခမနာအားဖြင့်ပြေးနေသည်မပြေးဘူးကပြေးလား။သေတော့သေလား။သေဘူးမသေဘူး။အမလေးတတိလောက်ကတော့ဒီကိလေသာကအမလေးကြိုးတပြုံးပြုံးမင်းလာငါသွားမယ်ခဏလေးမင်းပြေးငါလာမယ်ပေါ့အဲ့တော့တရားသခန်းကျတော့ပြေးနေတယ်ဒီအင်ပြန်ရောက်တော့တောင်းချမ်းရောဟုတ်လားအဲ့ဒါတတိချိန်နဲ့နေလို့တော့ဒါနဲ့ဒီအရှိချောက်တတိယူပါလားညံယူပါလား
မြန်ယူမဲ့ပုဂ္ဂိုလ်ဒီလမ်းလျှောက်ရင်ပထမလျှောက်မှန်းသိပြီးတော့ဒေသသိဒါပြီးတော့ပြောထားတယ်နော်လမ်းလျှောက်ရင်လျှောက်မှန်းသိတကြိမ်နဲ့ဒေသသိဟုတ်လားဒေသသိတော့ပထမဒေသမသိသေးခင်ကတတိနဲ့သိတဲ့အချိန်တုန်းကလမ်းလျှောက်ရင်သိပါသည်ခြေတော့မပါဘူးကောင်းမပါဘူးလက်မပါဘူးဒါပဲပြောပြောအမှုအရာတွေတစ်ခုလုံးမှဖြစ်နေဘူးလားဖြစ်နေလားအပြင်လူမြင်တယ်လို့မြင်တာမျိုးမဟုတ်ဘူးနော်လူမြင်တယ်လို့မြင်တာမျိုးတော့ပါခံလေအကျဉ်းလူတွေပဂတိမျက်စိနဲ့မြင်တာမျိုးမဟုတ်ပဲနဲ့တတိရှိတဲ့စိတ်နဲ့ကိုယ်ခန္ဓာကိုယ်ထဲမှာအမှုရာတွေတွေ့ပါသည်ရှင်းတယ်နော်တက္ကစီဒါနဲ့အဲ့ဒီအမှုရာတွေကိုတွေ့တဲ့အခါမှာကျက်လက်လောက်တယ်လက်တွေ့တာလားလောက်တာတွေ့လက်မတွေ့ဘူးပေါ့လက်ကိုလွန်မြောက်ပြီးတော့လောက်တာကိုရောက်သည်တတိလက်ကိုလွန်မြောက်ပြီးတော့တုတ်တာကိုသိတဲ့တတိရှိတဲ့စိတ်ကဖြစ်ပါသည်အဲ့လိုပဲခန္ဓာကိုယ်ထဲမှာကလည်းလှုပ်တဲ့ခြင်းနဲ့ပူတဲ့ဤတဲ့တောင့်တဲ့ခြင်းနဲ့အုပ်ပြီးဆန်းနဲ့ဘာတွေပဲဖြစ်ဖြစ်အဲ့ဒီအမှုရာတွေကိုမြင်ရပါသည်ဒါပေမဲ့အဲ့ဒါတွေကိုဦးဇင်းကယုတ်လို့ပြောပါလေယုတ်ဆိုတာယုတ်အစ်စ်မဟုတ်သေးတော့လည်းပဲအဲ့လောက်သိရင်ကိုသတိရတော်တော်ကောင်းပြီကိုအခုဦးဇင်းကတန်းကြည့်နေတော့ဘယ်အောင်မတွေ့ဘူးလားနေအောင်လားလာအောင်လားမီးအောင်လားမီးလုံးတွေ့လို့လားအယောင်တွေ့တာလားမီးလုံးမတွေ့တော့လည်းပဲအယောင်ကိုကြည့်ပြီးတော့မီးလုံးနေနေသည်လို့သိသည်ဘူရယ်လုတ်တဲ့အေးတွေဆိုတာတွေကရုပ်ရဲ့အရေးအယောင်တွေဆရာတော်ဘုရားကြီးများကအဲ့လိုပဲစပြီးတော့သင်ပေးကြနေကုန်ဤမှန်ပါသည်အဲ့လိုပဲသင်ပေးရနိုင်ပြီအဲ့လိုသိဖို့ကိုပဲမလွယ်ဟုတ်လားအဲ့လိုသိဖို့ကိုမလွယ်ဘူးနော်တတိရှိပြီးတော့တတိရှိတဲ့စိတ်ကလေးနဲ့ညာအနေသေးတယ်ပေါ့အဲ့ဒီစိတ်ကလေးနဲ့မှပဲအဲ့ဒီခန္ဓာကိုယ်ခြေပြားကနေဆံပြားတိုင်အောင်ပူတယ်လှုပ်တယ်အေးတယ်တောင်းတယ်တင်းတယ်ကျင်းတယ်အားအကုန်လုံးမပေါ့တာပေါ့လားဆိုတော့အဲ့ဒီလှုပ်တဲ့အမှုရာလေးပဲပြောမယ်လမ်းလျှောက်တုန်းကလှုပ်တဲ့အတွင်းအမှုရာလေးဒီဆိုင်နေတော့လှုပ်ရင်ရောမတူလားတူလားငြင်းနေတော့လှုပ်တာနဲ့လူလှုပ်ကောင်းကြီးလှုပ်တော့လှုပ်တာနဲ့တူသလားမတူလားတူတူပဲနော်ဒါနဲ့အမှုအရာမှာတင်ကြည့်လိုက်လူကောင်းကြီးငြင်းလားမငြင်းလားလူကောင်းကြီးလှုပ်တာမလှုပ်တာနဲ့ဆိုင်ဘူးဟုတ်တယ်မလားလက်ကလေးငြိမ်ပြီးထားတော့အခြေကလှုပ်တဲ့သဘောရဲ့လက်ကလေးလှုပ်တဲ့အခါမှာအခြေကလှုပ်တဲ့သဘောရဲ့လှုပ်တဲ့သဘောချင်းကတော့အဲ့ဒီလက်ကိုယ်ကောင်ကြီးကလည်းငြိမ်နေမငြိမ်ဘူးဆိုတော့တတ္တဝပြည့်ညက်ကလည်းငြိမ်လားမငြိမ်လားရှိနေတာဝိပဿနာအလုံးအားထုတ်ကြတဲ့ပုဂ္ဂိုလ်တွေဟာတတ္တဝကိုယ်ကောင်ကြီးငြိမ်ဖို့မငြိမ်ဖို့အဓိကလားပထမအဆင့်ပဋိရှိပြီးအမှုရာပြီးဖို့လားဟုတ်တယ်နော်အဲ့ဒီအမှုရာကလည်းပဲကိုကောင်ကြီးအမှုရာကတတဝပြည့်ညက်ပဲညိုင်းနေတဲ့သောသောကလှုပ်တယ်၊ဖြူတယ်၊ပူတယ်၊အေးတယ်၊တောင့်တယ်၊ရှင်းတယ်ဆိုတဲ့အဲ့ဒီအမှုရာတွေကရုပ်အစ်စ်ကကိုညိုင်းနေတဲ့ရှင်းလားကိုကောင်ကြီးအမှုရာကတတဝပြည့်ညက်ကိုဆွဲခေါ်ပါသည်သောသောကလှုပ်တယ်၊ပူတယ်၊အေးတယ်၊တောင့်တယ်၊ရှင်းတယ်၊အော်ဒီရှင်းတယ်စသည်အဖြစ်နာမည်အမျိုးစုံတက်ရှင်တယ်လို့တက်မကုံနိုင်တဲ့သဘောတွေကတော့အဲ့ဒါရုပ်အစ်စ်ကကိုဆွဲခေါ်ပါသည်ဒါကြောင့်မို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးများကအဲ့ဒီပူတယ်လှုပ်တယ်အေးတယ်တောင့်တယ်တင်းတယ်ကိုခိုင်းလိုက်ပါအဲ့ဒါလို့ရှုခိုင်းတော့တတိမရှိပါဘူးလားရှိပါလားရှိပါပါဘုရားဉာဏ်မပါဘူးဉာဏ်ပါဖို့ရအတွက်အလုံးလုံးဖို့လိုသည်ဘာလို့ရမလဲဆိုတော့လမ်းလျှောက်နေတဲ့ပုဂ္ဂိုလ်ဒီလမ်းလျှောက်မှန်သိသိချာသိသိချာသိဉာဏ်ပေါ်ပြီပေါ့ဟုတ်လားသိချာသိရင်ဒါနဲ့သိချာသိအောင်အားထုတ်ရတော့မှာပေါ့ဘယ်လိုအားထုတ်ဟုတ်တယ်သိချာသိအောင်သေးချာသိအောင်ကြာကြာထိုင်လိုက်ရမလားဟုတ်ပါဘူးခင်ဗျာကြာကြာရရမလားဟုတ်ပါဘူးခင်ဗျာကြာကြာရှောက်ရမလားဟုတ်ပါဘူးကြာကြာအိပ်ရမလားဟုတ်ပါဘူးဒါနဲ့ကြာကြာမထိုင်ရဘူးလားသေချာသိခြင်းရဲ့အလွယ်ဆုံးနားလည်အောင်ပြောမည်သေချာကြည့်ပါတယ်ဟုတ်လားတရားအထုတ်တယ်ဆိုတော့ဘာလို့ခင်ဗျာအနဖာထုတ်ဘူးလားသုပါရဲ့အနဖာလေးတို့လိုလေးဟုတ်တယ်မလားအနဖာပေါက်ပြီဝိပဿနာအလုပ်အားထုတ်ကြတဲ့ပုဂ္ဂိုလ်သည်အနဖာပေါက်ကိုအချိန်ရလေးထိုးတော့ပြီးဆိုင်ဘူးသလားဆိုင်ဘူးဖြစ်တယ်ဖြစ်တယ်ယောယောနာနာဟုတ်တယ်မလားသဘောပေါက်လားသိချာကြည့်ဆိုတာပါလေဒီဟုတ်တယ်အနဖာတော့ပြောလိုက်ကြလို့အဲ့ဒါလိုမျိုးမိမိတို့စိတ်ကလေးနဲ့အဲ့ဒီအန္တဖားလေးကိုဂရုစိုက်လောကသဘောပြောတာနော်လမ်းလျှောက်တဲ့အဲမှလည်းပဲအဲ့ဒါလိုလေးပါလောက်ရမလဲသိချာကြည့်တဲ့သိချာမကြည့်လို့များကလာပါလို့သိချာမသိပါဘူးတဲ့သိချာမသိရင်လည်းဉာဏ်မပေါ်ပါဘူးတဲ့
ဟုတ်လားဒါနဲ့ဝိပဿနာအလုပ်လုပ်တဲ့ပုဂ္ဂိုလ်တွေဘယ်လိုအလုပ်လုပ်မလဲဘာလို့သိချာချင်းဘာလို့သိချာသိချင်တာလဲဉာဏ်ပေါ်ခြင်းလို့ဟုတ်လားဘုရားနဲ့လည်းဟိုလိုဒီလိုတော့မဟုတ်တတ်ဘူးလေသိချာသိချင်ဘယ်လိုလုပ်မလဲဘယ်ချိန်ကြည့်မလဲလမ်းလျှောက်ရင်လည်းရှောက်မှန်းသိသိချာသိလိုက်စမ်းပါထိုင်းနေရင်လည်းထိုင်မှန်းသိသိချာသိလိုက်စမ်းပါလျောင်းထိုင်ရသွား၄ပါးဣရိယာဆိုတာကလူပြောနဲ့နားလည်အောင်ဣရိယာပုဂ္ဂိုလ်ပြောသည်လမ်းလျှောက်တဲ့အခါမှာရှောင်မန်းပြလိုက်စမ်းပါဒီချာပြီးပြီးတော့ကြိုင်နဲ့ထပ်ပြီးထိုင်နေတဲ့အခါမှာလည်းထိုင်မန်းပြလိုက်စမ်းပါဒီချာပြီးအခုပဲပြောနေခုတရားနာလည်းထိုင်နေကြတာပဲစိတ်ကတည်းရောက်နေတာထိုင်နေတဲ့မှာမရောက်ဘူးပတ်တယ်မလားမျက်လုံးကလည်းဒီကြည့်နေတဲ့စိတ်ရောပါရောအကုန်လုံးပြုတ်ပြီးတော့ဒီပုံပို့ထားလိုက်တာဒါကြောင့်ဒီမှာတော့အကုန်လုံးလေးပန်းနေတာတစ်ချက်ကလေးလက်တွေ့ရှင်းလိုက်ကြကြမ်းမှာကိုထိုင်နေတဲ့ခြင်းမှာစိတ်ကလေးသတိထားပြီးတော့ဒီတရားနာလေဒီတရားပါပဲဟုတ်လားမှန်ပါဗျာအခုမိမိတို့စိတ်ကလေးကိုတစ်ချက်ကလေးကြောင်းလိုက်စိတ်ကလေးဦးရင်းစီပို့ထားရကနေပြီးတော့ထိုင်နေတဲ့ပုံစံတွေဒီထိုင်နေတဲ့ခြင်းမှာပါလေထားသတိမထားနိုင်လားထားနိုင်လားမရှိနိုင်လားရှိနိုင်လားဟောနေတဲ့တရားဒီဦးရင်းစီကိုကြည့်နေလို့လည်းပိုမဟောကိုကြည့်နေလို့လည်းပဲလျှော့မဟောဟုတ်လားသောသောကစိတ်ကဒီရောက်ပြီးတော့တရားကိုသာကြားပြီးကိုထိုင်တာကိုမသိအခုကျတော့ကိုထိုင်တာကိုလည်းကိုသိပြီးတရားကိုလည်းကြားနေရသည်အဲ့ဒါဒီတရားအလုံးဟုတ်လားလွယ်ဦးလားလွယ်သောသောကတစ်ချက်ခုတစ်ချက်ပြအခုဟာကမလေးမကဘူးနှစ်ချက်သုံးချက်လေးချက်ငါးချက်အများကြီးပြမှာဟုတ်ပြီနော်ဒါမြင့်တရားအထုတ်တယ်ဆိုတော့ဘာလို့တာတော့လို့ပြောရင်သေချာသိအောင်သေချာကြည့်ရပါသည်သေချာကြည့်မှသေချာသိပါသည်သေချာသိဖို့ကလည်းပဲသတိထားပြီးတော့သိအောင်ပထမလုပ်ရပါသည်ထိုင်ရင်လည်းထိုင်နေတဲ့သေချာရက်ရင်လည်းရက်တဲ့သေချာလျောင်းရင်လည်းလျောင်းတဲ့သေချာတွားရင်လည်းတွားတဲ့သေချာလို့ပြောပေမဲ့ကိုယ်စိတ်ကလေးအေးအေးနေလိုက်ရင်အကုန်ပြီးပြီဟုတ်လားဒီကိုသိရောက်ရမှာလားကိုယ့်ဟာကိုအေးအေးနေရမှာလားအခုနေရအော်ဆွဲတန်ကြိုင်တော့မလေးမအေးနိုင်တော့ဘူးဘာလို့မအေးနိုင်တာလဲဆိုတော့ကြက်နေသေးတာဟုတ်ဟုတ်တယ်ဟုတ်ဒါပေမဲ့ဦးဇင်းတို့သိချာပြန်ကြည့်ပါဘုရားအလုပ်အထုတ်တာဟာပင်ပန်းသလားလို့မေးရင်ခက်ခဲသလားလို့မေးရင်ချင်းရသလားလို့မေးရင်လူနာပြမတတ္တဝါတွေချမ်းသာကောင်းကျိုးအမျိုးမျိုးတိုးဖို့ရာပွင့်တော်မူလာတဲ့ဘုရားသွားဗျာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားနိမ့်တကြဆိုရင်မပင်ပန်းပါဘူးမခက်ခဲပါဘူးမရှင်းရပါဘူးတက်တောင့်တတာချမ်းချမ်းသာသာလွယ်လင့်တကူဟုတ်လားခုတရားနိုင်ရရှိခုစိတ်ကဒီပြန်ရောက်ကြတယ်ခုနကတော့ဟုတ်တယ်လို့ပဲရှိခုဒီပြန်ရောက်လာတယ်လူ350တော့ဒီရောက်လာပြန်နေဖြစ်ချင်တော့အဲ့ဒါတွေသတိတော့မတော်ဘူးလားအဲ့ကိုသတိရှိတာကိုသိတယ်ကိုသတိလွတ်တာကိုသိတယ်ကိုဉာဏ်ပေါ်တာကိုသိတယ်ကိုဉာဏ်မပေါ်တာကိုသိတယ်ဦးစင်းကဘာမှမပြောနိုင်ဘူး။ဟဲ့သတိလွတ်နေတယ်ဟဲ့သတိမလွတ်ဘူး။ဦးစင်းကဘာမှပြောနိုင်ဘူး။ကိုအတိတ်ဆုံး။ဒီနိလက္ခဏာဒီနိလက္ခဏာနိသင်္ခတ္တလက္ခဏာနိဒီနိမာနိဘိသဝေသင်္ခတ္တသင်္ခတ္တလက္ခဏာနိလောကမှာသင်္ခတ္တဆိုတဲ့သဘောတွေရှိသည်သင်္ခါရဆိုတဲ့သဘောတွေရှိသည်အဲ့ဒီသင်္ခါရမှာကလက္ခဏာ3မျိုးရှိသည်ဖြစ်တည်ပြက်လို့3မျိုးရှိသည်အဲ့ဒီ3မျိုးဒီအမှုရာကိုထွန်းပေါက်ပြီးတော့မှဘာကိုမြင်ရမှာလဲလက္ခဏာကိုမြင်ရသည်အမှုရောအမှုရောဖြောက်လိုက်ရမှာမဟုတ်ဘူးနော်အမှုရောဖြောက်လိုက်ရမှာမဟုတ်ဘူးဘာလို့ရမှာလဲအမှုရောကိုထွန်းဖောက်ပြီးတော့ဘာကိုမြင်ရမှာလဲတချို့ကအမှုရောပြည့်မြောက်ခွာခွာနဲ့ဘယ်လိုခွာကြလဲမသိဘူးမှန်ကြည့်ဘူးတယ်မလားမျက်နှာမှာဝှက်ချံပေါက်မှန်ကြည့်မှန်ကြည့်တော့မှန်မြင်လာလားမျက်နှာမြင်လာလားမှန်မမြင်ဘူးပေါ့မှန်ကိုလည်းမြင်ပါသည်ဝှက်ချံကိုလည်းမြင်ပါသည်မံကိုလည်းမြင်ပါသည်မျက်နှာကိုလည်းမြင်ပါသည်ဝက်ချံပေါက်လို့ရှိတယ်ဆိုတော့ဝက်ချံကိုလည်းမြင်ပါသည်မံကိုမြင်နေခြေတုံးကမံမြင်တော့မျက်နှာခရူးဆိုင်တော့ဝက်ချံဟုတ်ခြေတုံးကပါလေမြင်တော့ခရူးဆိုင်တော့သဘောပေါက်လားမသိဘူးဒီတော့ဟောဒီခြေရကနေဆံရတဲ့အောင်လှုပ်လှုပ်ထိုင်ထိုင်ရက်ရက်သွားသွားလျောင်းလျောင်းကိုကောင်ကြီးကိုချီပါသည်ကိုကောင်ကြီးကိုထွန်းပေါက်ပြီးတော့အမှုရာတွေကိုတွေ့ပါသည်အမှုရာတွေကိုတွေ့ပြီးတော့ဂယူးစိုက်တော့လက္ခဏာကိုဂယူးစိုက်ပါသည်ဆုံးသွားလားဆုံးပါပါမှန်ဖြေလို့ရမလား
กูกองนี้เผยรู้ยามล่ะตัวมันลงเนี่ยมโหดีกูกองนี้ที่เนี่ยเผยกว่าเผยกว่าคือเนาะมีชื่อเลยเสร็จเผยมายามกูกองนี้กูได้ที่อ่ะบาดีลั้นชอบนี่ล่ะกูกองนี้ลั้นชอบได้ได้ตรีท่าล่ะกูใช้นี่ล่ะก็กูกองนี้ตั้วนี่ล่ะก็กูกองนี้กูกองนี้เนี่ยมาสึกท่าตรีท่าไล่ตาเนี่ยแต่ใจเนี่ยกูกองนี้กูผอกพี่แล้วบานี่เนี่ยอมูยาฤทธิ์ด้วยအဲ့ဒီအမှုရားလေးကိုကြည့်ရင်ကြည့်ရင်လည်းလက္ခဏာလေးကိုဂရုစိုက်မိသည်ဒီဥပမာကြီးအမလေးတဏှာကြီးသုံးနာရီခေါ်လို့မကုန်ဘူးထားခဲ့ကြအောင်ကျို့ဒါနဲ့ပြောလို့ဒါကတော့ပြည့်ညက်အမှုရားလေးကိုဖယ်ရမှာမဟုတ်ဘူးနော်ပြည့်ညက်အမှုရားလေးကိုမလုပ်နိုင်ဖောက်သွားမှာဖောက်ပြီးတော့မှပူနဲ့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 မြင်သွားမှာနော်ဘုရားရှင်တို့ဟိုလိုပြောရင်တော့ clear deeply ပေါ့တကယ်ကိုကြီးကြီးလေးလေးတန်တန်ရှင်းရှင်းနဲ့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 ကိုပါဖြစ်သွားမှာမြင်သွားရမှာအဲ့ဒါမှဝိပဿနာဉာဏ်လာမှာလက္ခဏာကြီး၃ပါးဆိုတာကဖြစ်ပြီးပြဆိုတာကအဲ့ဒီအမှုရားတွေကိုလည်းဆင်းဖောက်ရပါသည်အဲ့ဒီကိုကောင်ကြီးကိုလည်းဆင်းဖောက်ရပါသည်ကိုကောင်ကြီးလောက်နဲ့ခြေနဲ့လို့ဖြစ်ပြမရမရဖြစ်ပြပေါ့အမှုရားလောက်နဲ့လည်းဖြစ်ပြမရအဲ့ဒီကိုကောင်ကြီးကိုရောအမှုရားကိုရောဆင်းဖောက်ပြီးတော့ဘယ်ရှိမြင်ရမှာလဲလက္ခဏာကြည့်မြင်ရသည်ရှင်းလားအဲ့ဒီလက္ခဏာမြင်ဖို့ကလည်းပဲလက္ခဏာအရင်မြင်ရမှာလားပရမတ်သင်္ခတတွေအရင်မြင်ရမှာလားประมาทติงคตะนี่เนี่ยมาเนาะติงคตะที่อายุแล้วไม่ရှိဘူးอายังแล้วไม่ရှိဘူးปုံมันตระนแล้วไม่ရှိဘူးอาชินแล้วไม่ရှိဘူးเมียแล้วไม่ရှိဘူးเด้โกมาตะคุกๆไอ้อะไรရှိนี่ล่ะเนี่ยไอ้อ่ะไม่รู้ไปกูสมุญญาเนี่ยนี่มาคิดแต่ตองตีนนี่ตัวบอกว่าไม่ดีฌานเนี่ยลักษณะ3บาเด้ติงคตะลักษณะ3บามาผิดดีเจ็ดไอ้ที่ผิดดีเจ็ดอ่ะกูกองนี้มาแล้วผิดดีเจ็ดสิหลุดช้านี่ล่ะกูไอ้เจ๊ก็หลุดไปปูเลยเจ๊เลยสรแล้วเนี่ยผิดดีเจ็ดสิဘာတမလားအဲ့ဒီကိုထွန်းဖောက်ပြီးတော့တတိပရမတ်သဘောတရားမှလည်းပဲဖြစ်ပြီးပြည့်ရှိပြီးမိမိတို့ကဘယ်ဖြစ်ပြီးပြည့်နဲ့ခြေနဲ့နေတာလဲလို့မေးပြီးဟုတ်လားအမှုရာဖြစ်ပြည့်ကိုပယ်ခိုင်းတာမဟုတ်ဘူးနော်အမှုရာဖြစ်ပြည့်ကိုတွေးလို့ရှိရင်လည်းသူ့ထိုက်တဲ့ဉာဏ်တော်ရှိသည်ထိုက်တဲ့ဉာဏ်ကတော့တံဝေကဉာဏ်ရနိုင်သည်ကိုယ်ကောင်တတ္တဝါကြီးကိုမြင်တဲ့ဉာဏ်သည်ဖြစ်ပြီးပြည့်မြင်မွေးဥတည်မြင်တဲ့ဉာဏ်သည်တံဝေကဉာဏ်ရနိုင်သည်တကယ်အမှုရာရှိမြင်လာရင်တံဝေကကိုလုံမြောက်ပြီးတော့တတိအားကောင်းလာတဲ့ရှင်မျိုးဖြစ်လာသည်သောတော့ကပြောတဲ့လှုပ်တဲ့ပူတဲ့ဤတဲ့တောင်းတဲ့တင်းတဲ့ဩကလိသနဲ့ရုပ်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 လို့ပြောတဲ့ရုပ်ရဲ့ဤအောင်လေးတွေ့ရင်ကိုတတိတော်တော်ကောင်းလာပြီနော်အဲ့ဒီအရှင်းဆိုလို့ရှိရင်အမလေးကြီးတာနားမလာလေဘူးဤဝရဏတွေဝေဝေးပြီးပြီဒါပေမဲ့ဒီသာသနာမှာမိမိတို့ဒီလောက်ဆရာသမားတွေနဲ့တွေ့ပြီးဒီလောက်အားထုတ်နေပါလိမ့်ကဲနဲ့အဲ့လောက်နေတော့ခြေနှက်ဖို့မတင်ဘူးတဲ့မကြည့်နိုင်ဘာလို့ကမလဲလက္ခဏာကိုမြင်အောင်ကြည့်လက္ခဏာမြင်အောင်ကလည်းပဲသင်္ခါရကိုမြင်အောင်ကြည့်သင်္ခါရလက္ခဏာမြင်ဖို့ကလည်းပဲအဲ့ဒီကိုယ်ကောင်ကြီးကိုပဲပြန်ပြန်ယူဆိုင်ကိုယ်ကောင်ကြီးကိုကြည့်အမှုညာလေးကိုမြင်သင်္ခါရလက္ခဏာလေးကိုဂယူဆိုင်ဟုတ်တယ်နော်ဒါနဲ့အဲ့ဒီဂယူဆိုင်ဆိုတာဘယ်လိုလုပ်ရတာတော့မြင်ဘယ်လိုပြောမလဲတချို့လာလာမိတဲ့ဦးရှင်ပြအဖုံဖုံပြတတိတော်တရားဘယ်လိုရှိရမလဲဒီဘုဘလို့ရှိပိုင်းလိုက်ဂယုဆိုင်ဟုတ်တယ်မလားထိုင်ရင်လည်းထိုင်တာဂယုဆိုင်ရရင်လည်းရတာဂယုဆိုင်တွားရင်လည်းတွားတာဂယုဆိုင်တယောင်းရင်လည်းတယောင်းတာဂယုဆိုင်လက်ကလေးလှုပ်လိုက်ရင်လည်းဂယုဆိုင်မျက်တောင်လေးထပ်လိုက်ရင်လည်းဂယုဆိုင်ခေါင်းလေးကျင်းလိုက်ရင်လည်းဘိုးကြီးကြီးကျင်းနေဆိုရင်တော့ကိုဝင်ရောအဲ့ဒါပါဠိတော်တိုက်ရိုက်ကြည့်ပေးဟုတ်လားဒါနဲ့တရားဘယ်လိုအလုပ်အထုတ်မလဲမယမလားရှုပါမလားဂယုဆိုင်ရမလားမမနဲ့မပြောဘူးတော့မရှိနဲ့မပြောဘူးတော့ကိုမတ်ချင်မတ်ချင်ပြန်ရှုမတ်ရှုလို့မမနဲ့မရှိနဲ့မပြောပါဘူးဒါပေမဲ့ဒီနေ့သင်္ခါရလက္ခဏာသုတ်တံမှာအမှုရာနဲ့လက္ခဏာဒီသဘောပေါက်အောင်ကတော့မလုပ်ရမလဲဂယုဆိုင်တဲ့ဆံမှာလို့ဂယုဆိုင်ပြီးတော့ဒေသာကြည့်ရင်ဒေသာသိပါလိမ့်ဘာလို့ဒေသာသိနာတယ်လဲဆိုရင်သင်္ခါရကိုလည်းသိပြီးသင်္ခါရရဲ့လက္ခဏာကိုလည်းသိပြီးတကယ်ကိုလက္ခဏာအဖြစ်ဖြစ်ဒီချက်ကိုလည်းသိပြီးဘယ်လိုသိလို့ကတော့တော်ပါပြီဒီဖြစ်ပြီးကြက်လို့လူကတော့ကြည့်ရမလို့ဘူးဉာဏ်ကလုတ်သွားပြီဉာဏ်ကလုတ်သွားတော့မှသင်္ခါရကိုမသိချင်တော့ဘူးမမြင်ချင်တော့ဘူးဆိုတော့မှဒေသွားမလဲအသင်္ခါရသွားမယ်ဒါကြောင့်မိမိတို့တရားအထုတ်တာအသင်္ခါရရောက်အောင်သာသနာနဲ့ဆုံလုံးအထုတ်ပါကြတယ်မှာဟုတ်တာဒါကြောင့်အမှုရာနဲ့လက္ခဏာဆိုတဲ့ဟောဒီသင်္ခါရလက္ခဏာတုတ်တန်တရားတော်ကိုနာကြားရသဖြင့်မင်းတို့တစ်ခက်တစ်ခက်ကိုကောင်ကြီးကိုလည်းထွင်ပေါက်အမှုရာကိုလည်းထွင်ပေါက်ပြီးတော့လက္ခဏာရှိခြင်းနဲ့ရပါပြီ။အဲဒါလိုပဲမိမိတို့ကလည်းဉာဏ်နဲ့တန်ဝေကဉာဏ်ကနေပြီးတော့တစ်ခက်တစ်ခက်တတိကောင်းတဲ့စိတ်
အဲဒီကသခင်တကယ်ကိုပရမဉ္စနဲ့ဉာဏ်ဤဖြစ်ပြီးတော့သင်္ခတာတွေကိုမြင်သင်္ခတာလက္ခဏာကိုမြင်ပြီးတော့ယုံမုံပြီးတော့မှအသင်္ခတာနိဗ္ဗာန်ဓာတ်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။ဂောရိယပိပယောဟောတုဣဒံတော်ပုံညမင်္ဂလံပုံညဘာဂံသုတပန္ဓုပမောတန္ဓုတာဒေဝတာနောမြမြတာကြည်ပါရမီခြင်းကျိုးစားနေသူတော်ရှင်ကုသိုလ်ရှင်အကျွန်ုပ်တို့ဤဒီရန်ပုံရမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုငါကံမတ္တပြန်ဟောကြား၍ပွားများရှင်းကြံသံမံကျိုးသောအထရသည့်ဤကုသိုလ်ပုံရမင်္ဂလာသည်ဗောဓိယသစ္စာလေးခင်ခိုင်တဲ့ပင်ကိုပြန်ရှင်းသုခုသုပ္ပယနံဗောဓိဉာဏ်ဤမေတ္တယောဥပ္ပနိတ္တယအမိယ၍မုစ္ဆာယကြောင့်ကောင်းမြတ်သောအထောက်ပံ့သည့်ဟောတုရှင်စိတ်မတွေ့ဖြစ်ပါစေတည်းဒီရန်ပုံရပါခင်သာဗုဒ္ဓဟောကြားတရားဒေသနာများဩဝါကိုနာဂံမသာပြန်ဟောကြား၍ပွားများခြင်းကြောင့်ဖန်မှန်ကျိုးသောအထဝတိဤကုသိုလ်ပုံညမင်္ဂလာဖို့ပံကကိုလည်းသာဒေဝကားကမမနေသမျှဝိညာဉ်များစွာတတ္တဝအနန္တမှန်သမျှတို့သည်ဒုလဘံဒုရှင်လန်းကြီးနေဝါဘံပုံအစီပြေတကဲ့သို့ပီတိငွေစိတ်မှထုံလျက်ဣခာယုံအတွေ့ထုတို့မူကြည့်လူကိုယ်ပိုင်ရယူနိုင်ရပါစေကုန်သတည်းဒုလတာကိုစီကိုစီအလိုညီလျက်ကြီးသာရှင်ပြုံးအလုံးများသူရယူကြကုန်ပြီ၍သမောရံသူကိုစိတ်နှပြန်လို့ဆာဖြင့်ဖြိုးပါကြမဝမ်းမြောက်နိုင်ရပါစေကုန်သတည်း။ဝါသမောရံသူလူပြည်တမကလက်ပြီပါဆက်သွယ်လျက်အထက်မြတ်ကမာရှင်းလို့မဖျားတဲ့င်းကဘာတုံအောင်တတ္တာဟုံလျံလျံမောက်ကြီးလျင်ဝမ်းမြောက်ဝမ်းသာပထနာအောင်ဆုခါကာပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသောတော်မူနိုင်ကြပါစေကုန်သတည်း။